နေ့ဒါသနာတော်နေ့2560ပြည့်နှစ်ကောဇာတက္ကရာ1389ခုနှစ်ဆုံးလ33ရက်ခရစ်နှစ်2019ခုနှစ်ဧပြီလ28ရက်လိုင်းလေမြို့ဓမ္မတရားဓမ္မယုံတွင်နေစတုထအချိန်ညဖြင့်ဆင်ခြင်းမှပြုလို့အပ်သောဝိပဿနာခုနှစ်ရက်လုပ်ပြီးတရားစခန်းပွဲ၄ရက်မြောက်ပြီးညပိုင်းချိန်ကတော့လာဖြစ်ပါဒီနေ့ညပိုင်းချိန်ကာလမှာတို့ယောဂီသူတော်ကောင်းအပေါင်းတို့နေအဖြစ်နာကြမတတ်မဲ့ဓမ္မဒေသနာကမတေခင်တိအောင်လုံးမအမြရာတဲ့မတေခင်မတိအောင်လုံးမအမြရာအဲ့ဒီဒေသနာကိုအဟောကြကြမီမနာကြကြမီရှိဖို့မှာထုံးစံနေမယ်မေတ္တာပို့နေစာကြလိုက်ဆိုမယ်ယနေ့ရောက်လားယနေ့ရောက်ပါတုသူငါတုသူငါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံဘေးဥပယံဘေးကင်းစင်ဝေးကင်းစင်ဝေးနေအေးကြပါစေနေအေးကြပါစေဤနေရာမှာဤနေရာမှာနတ်များစွာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံဘေးဥပယံဘေးအင်းစံဝေးအင်းစံဝေးနိုင်အေးကြပါစေနိုင်အေးကြပါစေမိဘနှဖြာမိဘနှဖြာညဆရာညဆရာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဆွေမျိုးများစွာမေတ္တာဟာမေတ္တာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဣဇိလေးဖြာဣဇိလေးဖြာကာယကချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံဘေးဥပယံဘေးကင်းစင်ဝေးကင်းစင်ဝေးနိုင်အေးကြပါစေတို့အိမ်တွင်မှာတို့အိမ်တွင်မှာညာတတဝါညာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေတို့ရတွင်မှာတို့ရတွင်မှာညာတတဝါညာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေတို့မြို့တွင်မှာတို့မြို့တွင်မှာညာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဆိုင်ရာဆိုင်ရာနတ်များစွာချမ်းသာကိုစိတ်မြဲပါစေတို့ပြည်တွင်မှာညာတတဝါချမ်းသာကိုစိတ်မြဲပါစေတို့နယ်တွင်မှာတို့နယ်တွင်မှာညာတတဝါညာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေတနေ့ငါလုံးမှာညာတတဝါညာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေသုံးဆုံးများစွာသုံးဆုံးများစွာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဥပယံဘေးဥပယံဘေးကင်းစင်ဝေးကင်းစင်ဝေးနိုင်အေးကြပါစေနိုင်အေးကြပါစေကောင်းကျိုးကောင်းကျိုးဒုရဆန္ဒဒုရဆန္ဒတိဝါကြပါစေမေတ္တာနိသကရောလောကေသမာပါဒုဒုက္ခံကရောမေတ္တာသီရလရဏိဟိဒုက္ခံဒုဖုတိတပဇာလောကေသတ္တဝါလီလိခုမိပောလလောကရကဝအတွင်း၌မေတ္တာနိသကရောမေတ္တာဣတုဖွေလူဘဝေငွေလာမင်းတိတိသမ္မာသတ္တဝါတည်းအင်းမြစေဟုအာသီလံကောင်းမွန်စွာသ
ုက္ခံကရောသူလဲဝန်တန်ငါလဲဆင်ပြုံးနှလုံးစိတ်ဝန်လံနယခုချမ်းသာကိုပြုလဲပါတူရန်လက်ကင်ဝေပေးလဲမခအေးရဖို့ရှုံညာသည်ထွန်းမပါစေတည်းမေတ္တာစီလာရဏီမေတ္တာဖွေးလျအေးတဆောင်သည်ယံတို့သည်ဧတာဒီလရဏီမေတ္တာဖွေးလျာဧတာဆောင်သည်ယံတို့ဖြင့်ဘုဒ္ဓိတာဆံဘုံဘုံလွမ်းထောင်မမလာတွေ့တရားကုန်သောပဇာကဝခိပွေပြည်ပြည်၌ဒီနေများစွာသတ္တဝါတို့သည်ဒုက္ခံဒုက္ခိုလ်စေဧကာပိယံဝါ၍ဝန္တာတဝချမ်းသာကြပါစေကုန်တည်းလေအမြောင်နေညာရတရားဟောလာဦးဇေအဘတခါမမခင်ဘူးအရင်လက်တရားစခန်းနေလက်ဖို့လိုက်ပြီသွားဖို့ကာမမခင်ဘူးအဲ့ဒါဒီနေ့ဟောခင်တော့ဘုရားဟိုလိုလည်းဖြစ်နေလို့မဆိုလို့မခင်ရဲ့ငယ်ငယ်တုန်းကဦးဇင်းတို့ဘုန်းကြီးကျောင်းမှာနေကြတယ်ဗောဘုန်းကြီးဘဝတုန်းကဘုန်းကြီးကျောင်းမှာနေကြတော့ဥပုပ်ရဲ့တလဲစီတလဲစီကိုရှင်နေတရားဟောခင်တာဘုန်းကြီးကိုယ်နေတလဲစီတလဲစီတရားဟောခိမ့်တော့ကိုယ်တင်ထုံးဆိုတဲ့လဲရောက်တဲ့အခါသူကဘလို့ဟောပလိုက်မယ်ညာလို့ဟောပလိုက်မယ်ပေါ့သူငငယ်တုန်းကလည်းအဲ့လိုတရားဟောတာခုနှစ်နှစ်သားရှင်းနေတာကလေးကအလဲစီဟောရတဲ့အခါကိုယ်တင်ထုံးလဲရောက်တဲ့အခါရတဲ့စာလေးကုန်ရတော့ငါးပါးသီလပေးတယ်သီလပေးတဲ့အချိန်မှာငါးပါးသီလပေးတော့လေးပါးပဲဖြစ်တယ်ရှစ်ပါးသီလထပေးတော့လုံးလေလုံးနေနဲ့အဆုံးသတ်လို့မရတော့ကိုရင်တင်တော့ကြောက်သွားခဲ့ပြီသီလပေးမှမှန်တာနဲ့ပဲတရားဟောတဲ့အခါကျတော့သူရတဲ့စာရီယူပြီးတော့ဆယ်မိနစ်လောက်ကြာတော့ဂုံပြီးရသွားတယ်ဖြူစီဂုံသူတီကိုယ်ကပါသွားတာကိုယ်ကပါသွားတဲ့အခါနောက်ပြီးတော့ကိုယ်ရဲ့မထလာဘူးပလင်မှာရှေးတော့ကပလင်ကဒီလိုရိုက်နဲ့꿰ထားတာရှေးရှေးကပလင်နဲ့ကိုယ်ရဲ့ခေါင်းငုံပြီးမထလာအဲ့ဒါနဲ့ဥဇန်တို့တကကြီးကကိုကြီးတရားဟောပြီးပြီမလားဘလို့မထတာလဲလက်သွဲ့ထားကိုဘာဖြစ်တော့ထားဆိုဘလင်းဘောလက်ဆွဲ့လက်ကိုကိုကြီးငိုပါလေဘလို့ငိုတာလဲဆိုတာကတရားဟောကြောက်လုံးတော့အောက်ကယူတယ်ဘလို့ဘုန်းကြီးကဦးဇင်းအောက်ပါတရားဟောသူကဝါဒနာတော့ပါတယ်ပြိဿရှိအဲ့လိုဖြစ်မှဆိုလို့တခါမောခင်အနေဟောခင်ကြည့်တော့အဲ့ဒါပြိဿတော့ပါဟောတာဘုန်းကြီးတက်ကောင်းလဲဆိုပဲပြိဿပြောတာဘုန်းကြီးတက်ကောင်းတော့ဘုန်းကြီးတက်တာတော့ဘုန်းကြီးကနားတယ်လူမရှိတော့အလောက်ပြက်တာလည်းများတော့အသာသိမ့်ထနေတော့အတူကူပြီးတော့ဘုန်းကြီးတက်တာတော့အဲ့တော့လူကြီးနဲ့လူငယ်ကကွာလူကြီးကလေးသွားတယ်လူငယ်ကတော့တက်တက်လွတ်လွတ်ဖြတ်ဖြတ်လတ်လာအာရှင်းရှင်းတက်တက်ပရိသတ်သမုပ္ပါဆိုတာလွန်နဲ့နဲ့ခက်ခဲတဲ့တရားဆိုတာပေါ့ပေါ့လေးရှင်းသွားနေတာကောင်းပါအဲ့တော့သူတပတ်တယ်ပဲအဲ့ဒီသံတပ်ဘူးသူလည်းပဲတောင်ရုပ်ဆိုသံမတတ်တယ်မြို့လာတော့မြို့သူလည်းတောင်းပါလည်းတောင်းသာမတ္တတော့တတ်တာဟိုနောက်ကြတော့ဟောရင်ဟောရင်အာရတာအတန်သေးသေးနဲ့သေးသေးနဲ့နင့်ကအော်တော့
တော်ရုပ်ဆိုတာအော်တဲ့အမျိုးလားမသိဘူးလေခဏနေဥတ္တမပြောတာဟိုကလည်းလူသာသေးတာအော်သလားမမေးနေလေဘုံကြီးတိုင်းတိုင်းပဲလေတော်ရုပ်တို့လေအစ်စ်တော့မဟုတ်ပါဘူးတော်ရုပ်တို့လေဓနုတက်ပေါ့ကဲထားပါတော့အဲ့ဒီမှာတို့ဒီနေ့ညမသိခင်တိအောင်လောက်မှအညာရာခေါင်းစည်းလေးကြောင်းလာတာပါမနေ့ညကအနတဝိပိတ္တစုနဲ့ပဲဆက်ဟောပါမယ်တရားကတော့နဲ့နဲ့တော့လေးမှာပေါ့တတိတတိတော့နဲ့လာမှရမှာတရားသခိုင်းဆိုတော့မှန်ရှိဟောရတာလို့စိတ်ရှိသိခံပြီးနာပေါ့ညတရားပွဲမဟုတ်တော့တရားပွဲဆိုတော့ညတရားပွဲမဟုတ်ဘူးတရားတရားသခိုင်းပွဲဆိုတော့မှန်ရှိသိအောင်တော့နာလို့ကောင်းဟောတာလေအကျိုးရှိအောင်ဟောတာပေါ့ဟုတ်လားအဲအကျိုးရှိအောင်ဟောတာပေါ့တရားစကားမှာဘဝနဲ့ဆက်ဆက်တဲ့အကြောင်းအရာပဲအတိတ်ကဟောတာဟုတ်ပြအဲ့ဒီတော့ဗုဒ္ဓကိုယ်တိုင်ကလည်းပဲဘဝကိုသိစေခြင်းတော့45နှစ်လုံးလုံးဟောတဲ့တရားတွေကိုချင်းချုံလူရင်းတစ်လုံးနဲ့မှတ်ကြည့်တော့သိစေခြင်းနဲ့ဒါပဲဗုဒ္ဓကိုယ်တိုင်ကငါသိတယ်လို့သိစီရမယ်တိန်သောတာရိယငါကျင့်တယ်လို့ကျင့်စီရမယ်မုတ်တော်မောစီယငါလွတ်မြောက်တယ်လို့လွတ်မြောက်စီရမယ်ဘုရားဘုရားရှင်ကနေပြီးတော့ရွေချက်၃မျိုးနဲ့ဥတီချက်ကသိစီခြင်းနဲ့တလုံးတည်းဟောပါတယ်လေဘာကိုသိစီခြင်းလဲဆိုအမှန်သိစီခြင်းအဲ့အမှန်လဲဆိုဘဝရဲ့အဖြစ်မှန်ကိုသိစေချင်တာဘုရားပြောရှင်ကဘုရားကအခြားဘာသာဝင်ဖရာတွေနဲ့မတူပါဘူးသူကိုယ်တိုင်ကနေပြီးတော့လူသားဖရာဖြစ်တဲ့အတွက်ကြောင့်လူသားတွေနဲ့အနိစ္စဆုံးသောကျင့်စဉ်တွေကိုဟောပြတာဖြစ်ပါအမှန်တခုသိဖို့ရည်အတွက်ကျင့်စဉ်မှာအရှင်းပေါ်ပြတယ်ရှိနေတော့မတူတဲ့အချက်တွေလည်းအများကြီးရှိတယ်ရှိနေတော့မတူတဲ့အချက်ကဟိုရှိနိုင်တဲ့အပိုင်းမှာတမျိုးမြင့်တဲ့အပိုင်းမှာတမျိုးဘုရားဖျားရှင်ဟောတဲ့ဒေသနာမှာရှိနေတော့မညီဘူးဒါကြောင့်အနောက်တိုင်းကနေပြီးတသနာပညာရှင်တွေကနေပြီးတော့ဘုရားဖျားရှင်ကိုဘုရားဖျားရှင်အပေါ်မှာတိတ်ကြည်ညိုတယ်လေးစားတယ်ဒါပေမဲ့လို့ဘုရားဖျားရှင်ယူဝါဒသူတို့မကြိုက်ဘူးတဲ့ဘာလို့မကြိုက်တာလဲဆိုရှင်းနဲ့နောက်မညီလို့တဲ့ရှင်းနဲ့နောက်ညီနေလို့မရဘုရားကဟောတယ်ဆိုတာခန္ဓာဖြစ်စဉ်ကိုကြည့်ပြီးဟောခန္ဓာဖြစ်စဉ်ကိုကြည့်ပြီးဟောတာဖြစ်တဲ့အတွက်ခန္ဓာကြီးဟာခန္ဓာမှာဖြစ်နေတဲ့သဘောဓမ္မသဘောကိုဖြစ်နေတဲ့သဘောကဒါတာပဲဒါပေမဲ့တိသွားတဲ့သဘောကြတော့မတူတော့ရှင်းနဲ့နောက်မတူဘူးပြအဲ့တော့ခန္ဓာဖြစ်စဉ်ကိုခေါ်တဲ့အခါမှာအခြေပဲအခြေခံပဲခေါ်တဲ့အခါမှာတမျိုးရှေ့ပိုင်းမှာအဲ့ဒီမှာခန္ဓာနဲ့မဆက်ဆက်တဲ့ဟိုရှင်းပြောရင်တော့လမ်းစဉ်ပေါ့ဗျာဘုရားကအဲ့ဒီမှာတည်တဲ့ဤလမ်းစဉ်ကိုချပြတဲ့နေရာမှာလမ်းစဉ်၃မျိုးချပြပါတယ်လမ်းစဉ်ဘယ်နှမျိုးအဲ့ဒီလမ်းစဉ်မှာကံလမ်းစဉ်ရယ်စံလမ်းစဉ်ရယ်ညာလမ်းစဉ်ပြည့်ကြည့်အောင်တန်လန်းစင်ရယ်ဆန်လန်းစင်ရယ်ညံလန်းစင်တန်လန်းစင်နဲ့ညံလန်းစင်လုံးဝမတူဘူးသူကတန်လန်းစင်ကိုပြတဲ့အချိန်မှာပုဂ္ဂိုလ်သတ္တဝါငါသူတော်ဘာရောက်ချာမိမ့်မအဲ့ဒီတင်းညပ်ပေါ်တင်ပြီးတော့ဟောတာကံကိုပြုတဲ့အခါမှာကိုပြုတော့ကိုရရတယ်ဆိုတဲ့အနေထားနဲ့အဲ့ဒီမှာမိမိပြုတော့မိမိရမိမိကောင်းတာလုံးဝမိမိကောင်းချိုးရမယ်ဆိုတဲ့အနေထားမိမိဆိုတဲ့ငါသူတော်ရဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါပေါ်မှာတင်ပြီးတော့ဟောတာကောင်းမှုတွေပြုစေခြင်းနဲ့ဆန္ဒနဲ့ကောင်းမှုရဲ့ဤအမျိုးမျိုးတွေကိုလည်းပြုတဲ့ဤအမျိုးမျိုးတွေကိုလည်းပေါ်ပြတယ်အခြေခံမိန်းစင်ဟာအဲ့ဒီကံလန်းစင်ကနေပြီးတော့ဆန္လန်းစင်ကိုတက်တော့မယ်ဆိုတဲ့အနေထားရောက်တဲ့အခါကျတော့ကံလန်းစင်ရဲ့အမြင်နဲ့ဆန္လန်းစင်ရဲ့အမြင်ဟာမတူကွဲပြားခြားနားပြန်တယ်ဒါပေမဲ့တဆင့်ဆိုတာမသိတာ။အဲ့တော့တန်လန်းစင်မှာဘာလဲဆိုတဲ့အခါက
ကံလန်းစင်မှာလှုပ်လှုပ်တဲ့အခါမှာကာယကံဝစီကံမနောကံလို့ဆိုတဲ့ကံ၃မျိုးအလုတ်လှုပ်ကြပေမဲ့လို့စံလန်းစင်ကြတော့မနောကံအတိခထားပြီးတော့လှုပ်လှုပ်ရတယ်အတိကထားပြီးလှုပ်လှုပ်ရတဲ့အနေထားမှာလမ်းညွန်မှုလည်းမတူတော့ဉာဏ်လန်းစင်ကြတော့တစ်ခါပို့ပြီးတော့မြင့်သွားတယ်သွားကွာချတဲ့အချက်တစ်ခုကဘလို့ဖြစ်သွားတယ်လဲဆိုတာကပုဂ္ဂိုလ်သတ္တဝါငါသူတော်ရောချမ်းမိမ့်မှဆိုတာမရှိဘူးဆိုပြီးတော့အော်ရှိနေတော့မြူးကြည့်ကံလန်းစင်မှတော့ပုဂ္ဂိုလ်သတ္တဝါငါသူတော်ငါပြုတော့ငါရမယ်သူပြုတော့သူရမယ်ငါကောင်းတာလုပ်ငါကောင်းကျိုးခံစားရမယ်သူကောင်းတာလုပ်သူကောင်းကျိုးခံစားရမယ်ဆိုပြီးတော့မှအဲ့ဒီလိုပုဂ္ဂိုလ်သတ္တဝါတင်ပြီးတော့မှဟောထားတယ်အဲ့ဒါကံလန်းစင်တရားအာမထုတ်နိုင်ကြသူတို့အဖို့လုံးမြောက်အောင်မကျင့်နိုင်ကြသူတို့ဖို့ဘုရားရှင်ကနေပြီးတော့မှကောင်းတဲ့နေရာဌာနကိုပို့ဆောင်လမ်းညွှန်တာဖြစ်တယ်။အေးတန်ရလုံးမြောက်ရေးကိုကျင့်တော့မယ်ဆိုတဲ့အခါကျတော့အဲ့ဒီလမ်းစဉ်ထက်အဲ့ဒီလမ်းစဉ်ထက်ကျော်လွန်တဲ့အသည့်အမြင်တစ်ခုဖြစ်ဖို့အရေးအတွက်ဘာလို့ရတာလဲဆိုတော့အဲ့ဒီပုဂ္ဂိုလ်သတ္တဝါငါသူတော်ရောက်ချမ်းမိမ့်မှပုဂ္ဂိုလ်သတ္တဝါဆိုတာမရှိဘူး။ယုံနာမြတ်တာရှိတယ်ဆိုတဲ့အခါနဲ့သွားတယ်ဒီမှာရှင်းနေတော့တူရလားမတူမတူတူကြည့်ရှင်းနေတော့ဘလို့မှမတူမတူ क्वे ပြချမ်းနှံ့နေတဲ့အချက်တွေအဲ့လိုဒီတော့ကဘဝဖြစ်စဉ်မှလည်းပဲအဲ့ဒီမှာစတင်ပြီးတော့လေ့ကျင့်တဲ့အပိုင်းနဲ့နောက်ပိုင်းမတူပြန်တော့အဲ့ဒီမှာဝိပဿနာစတင်ပြီးတော့လေ့ကျင့်တဲ့အပိုင်းမှာဆိုရင်အနိစ္စဆိုတဲ့လက္ခဏာဒုက္ခအနတ္တဆိုတဲ့အနိစ္စလက္ခဏာအခြေပြုပြီးတော့သစ္စာတင်ရတဲ့အနေအထားထိကြအောင်သွားရတာကြားရမှာခက်ခဲဆိုတာရှိတယ်အဲ့ဒါကိုလမ်းစဉ်ကိုပေါ်ပြတဲ့အနေထားမှာမတူညီတဲ့အချက်တွေရှိတယ်ခန္ဓာဖြစ်စဉ်မတူလို့ဘာလဲဆိုတိမြင်တာမတူလို့လမ်းညွန်မှုလည်းမတူအဲ့ဒါဗုဒ္ဓဘာသာရဲ့ဗုဒ္ဓရဲ့အဆုံးမှာလမ်းညွန်မှုမှာဒီလိုရှိတယ်အေးအဲ့ဒါလိုပဲဗုဒ္ဓကနေပြီးတော့တလုံးသေးပဲဘာလို့လဲဆိုတော့အဲ့ဒီလမ်းစဉ်ညွန်ညွန်ကြားပေမဲ့လို့တလုံးသေးပဲအဲ့ဒါကဘာလဲသိစေချင်တယ်ဘာလဲလဲဘာကိုသိစေချင်တယ်လဲအမှန်ကိုဘာကိုသိစေချင်လဲအမှန်ကိုသိစေချင်အမှန်ကိုသိစေချင်တယ်ဒီလုံးတည်းပဲနော်ကဲကောင်းပါပြီအဲ့ဒီမှာအမှန်ကိုသိစေချင်တဲ့အခါမှာလမ်းစဉ်အမျိုးမျိုးကံလမ်းစဉ်ရယ်စံလမ်းစဉ်ရယ်ညာလမ်းစဉ်ရယ်အဲ့ဒီလမ်းစဉ်၃မျိုးဘုန်းကြီးအရင်လဲပြောခုပါပြီဒီတော့ကအဲ့လိုရှိတဲ့နေရာမှာအဲ့ဒီမှာမိမိတို့ရရှိလာတဲ့ဘဝတည်းကနေပြီးတော့မှဒီချမ်းမှထမ်းတဲ့လမ်းစဉ်အတိုင်းရှောက်ရင်တန်လမ်းစဉ်ပေါ်ရှောက်တယ်ဆိုရင်ဘုံဘဝတည်းကလေတဲ့30ဘုံထဲမှာလေလမ်းပဲပေါ့ဆန်လမ်းစဉ်ကိုရှောက်ရင်လည်း30ဘုံထဲမှာလေတဲ့လမ်းညာလမ်းစဉ်ကြတော့လုံမြောက်ရာလမ်းပလမလေးဟာတော့အရှင်းတက်လမ်းတယ်ပေါ့ဗျာကဲကောင်းပါပြီအဲ့လိုအရှင်းတက်လမ်းတဲ့အခါညံလမ်းစဉ်တက်ရောက်နေတဲ့ဆွမ်းအားရှိမှာအမြတ်ထွက်မှာဘုရားဘာသာထဲဘုဒ္ဓဘာသာဖြစ်ရတဲ့ဘဝတဲကနေအမြတ်ထွက်မှာပေါ့အဲ့တော့ဘဝတစ်ခုရဲ့လို့ရလာတဲ့အနေထားမှာအရှုံးအမြတ်ဆိုတာရှိတယ်အဆုံးနဲ့အမြတ်ရှိတယ်ကံလန်းစဉ်ကနေဆောစောနဲ့တောင်းကပြောတယ်အိုကံပြုတယ်ထားပါတော့ကံမကောင်းတဲ့ကံမကောင်းတဲ့ကံမျိုးရှိတယ်မကောင်းတဲ့လူဘဝကိုရရှိလာပြီးတော့မကောင်းတဲ့ကံတွေကိုပြုမိမယ်ဆိုရင်မကောင်းတဲ့ပုံဌာနဘဝအပယ်လေးပုံကိုရောက်ပါလေမရေသရိစံပြိတ္တသူတကယ်အဲ့ဒါဆိုရင်ဒီဘဝကနေလာရအပယ်လေးပုံဆိုနောက်ဘဝဆိုအမြတ်ရစီအောင်အရင်ရှုံးသွားမှာပဲဟုတ်လားအရင်ရှုံးသွားမယ်ဒီတော့ကအဲ့ဒီမှာလူဘဝကိုပြန်ရတယ်အောင်လို့ထားအောင်လည်းအမျက်တော့မရသေးဘူးလူဘဝကနေဖြစ်လို့လူဖြစ်တယ်နတ်ဖြစ်တယ်ထားအောင်တော့အဲ့လောက်လေးနဲ့အမျက်ရတယ်လို့တော့မဆိုနိုင်သေးဘူးလူဘဝကနေပြီးတော့မှအတိညာအမျက်ရမှအမျက်ရတယ်လို့ဆိုလို့ရတယ်လူဘဝကနေလူပြန်ဖြစ်အောင်မယ်ဆိုလို့ရှိရင်အဲ့ဒါအမျက်မရသေးဘူးလူဖြစ်ကနေလူပြန်ဖြစ်တယ်ဆိုရင်အမြတ်မရသေးဘူးအရှုံးပေါ်နေသေးတယ်တို့လောကမှာကုံတယ်လောကမှာကြည့်ပေါ့ကုံတယ်လောကမှာအရှုံးအမြတ်ဆိုတာမရှိလားအရှုံးရဲ့အမြတ်ရဲ့အရင်ရဲ့ဆိုပြီးတော့ဒီသုံးမျိုးရှိတယ်
အဲ့တော့အရှုံးရဲ့အမျက်ရဲ့အရင်ရဲ့လို့အဲ့လိုသုံးမျိုးရှိတဲ့အထက်မှာအရှုံးနဲ့အမျက်ဆိုတာဘာတွေ့ရတာလဲဆိုတာခါအရင်ကိုကြည့်ပြီးတော့အရှုံးမြတ်လို့ပြောရတာပါပဲအရင်ဘလောက်ရင်းထားရတာလဲဆိုပုံမှာကြည့်ပြီးတော့အရင်ထက်များရင်တော့အရင်ထက်အဲ့ဒီမှာဆိုပါစို့30-50လောက်ရင်းထားတယ်ဆိုရင်30-100လောက်ရရင်ဒါ30-60-80ရတယ်ဆိုရင်ဒါမြတ်တယ်ပဲပေါ့30-50ရင်းထားလို့30-50ပဲပြန်ရတယ်ဆိုရင်အမြတ်လားအရှုံးလားအရင်နဲ့ပြန်လာလောကခါရှုံးပြီလေဟုတ်လားလောကခါရှုံးပြီ90ရ90ချင်းတယ်လို့90ပဲပြန်ရတယ်ဆိုရင်လောကရှုံးပြီပေါ့ဒီတော့က90ချင်းလို့90မှမရတော့ဘူး20 30ပဲရဆိုတော့လုံးဝအရှုံးပေါ်သွားပြီအဲ့လိုပဲပေါ့ဘဝမှာလည်းထုံနေတူစားပဲပေါ့အဲ့ဒီမှာလူဘဝကနေရထားတယ်ဆိုရင်လူဘဝအရင်ပဲထားမှာလို့အဲ့ဒီလူဘဝကဘလို့အရင်လို့ပြောတော့ရင်းနေပြီးမှရရှိလာတဲ့ဘဝအော်အရင်အနေနဲ့အများကြီးပြေးလာခဲ့တာအတိတ်အတိတ်တိတ်လွန်နေခဲ့ပြီးတဲ့ဘဝကနေပြီးတော့ဘဝဆိုတာဒီတစ်ခုတည်းရှိတာလားအတိတ်ဘဝမရှိလားရှိလားရှိပါဘူးအတိတ်ဘဝကရှိခဲ့လို့အဲ့ဒီမှာယနေ့လက်ရှိပြည့်စုံပံဘဝရှိတာပေါ့အတိတ်ကနေပြီးတော့မှရှိခဲ့တဲ့ဘဝတွေဘဝတွေဆိုတာဘဝများစွာတဲ့ကံနေလူဆိုတဲ့ဘဝတစ်ခုကိုရရှိဖို့အရေးအတွက်အရင်နည်းတွေဘာနဲ့အရင်နည်းလောက်လာရတာလဲဆိုကောင်းမှုပေါင်းများစွာအရင်နည်းလောက်ရတာပဲတဏ္ဍကောင်းမှုသီလကောင်းမှုဘဝနာကောင်းမှုဆိုတဲ့အဲ့ဒီကောင်းမှုပေါင်းများစွာအရင်နည်းတွေလောက်လာခဲ့ရတယ်အဲ့ဒီတဏ္ဍကောင်းမှုသီလကောင်းမှုဘဝနာကောင်းမှုဆိုတဲ့အဲ့ဒီကောင်းမှုတွေအရင်နည်းများစွာလောက်လာတဲ့အချိန်တွေကမှဒီဘဝကြီးကိုရတယ်ပဋိစ္စသမုပ္ပါမှာမနေ့မြတ်စွာကပြောခဲ့ပြီးဩဥစဉ်ဩပါပြခဲ့ပြီးဖြစ်မှာပေါ့အဝိဇ္ဇာပြည့်စရာပင်္ခါရပြည့်စရာအဝိဇ္ဇာနဲ့ပင်္ခါရဒီတခြားလားအတိတ်ဘဝလားအတိတ်ဘဝကနေပြီးတော့မှအဝိဇ္ဇာမသိမှုအခြေပြုပြီးတော့မှအာပင်္ခါရပင်္ခါရဆိုတာပုံညာပြီးပင်္ခါရအာပုံညာပြီးပင်္ခါရပုံညာပြီးပင်္ခါရဆိုတဲ့ကောင်းမှုတွေဒုဒတွေကနေပြုလာခဲ့ရတယ်ပေါ့ဗျာအဲ့ဒီအတိတ်တိတ်ကနေပြီးတော့ဒါနကောင်းမှုသီလကောင်းမှုဝါနာကောင်းမှုလို့ဆိုတဲ့ပုံညာပိသင်္ခါရတွေပြုခဲ့တဲ့အတွက်ကြောင့်ပြေစောက်မှလက်ရှိအချိန်နေမှာသင်္ခါရပိစရာဝိညာဏဘာဝိညာဉ်ဆိုတာတခြားလားပဋိသင်တွေလားလူရဲ့ပဋိသင်တွေကိုရတာဖြစ်တယ်ဒါဒီနေ့ပထမဦးဆုံးရမှာဘုန်းကြီးပြောခဲ့ပြီးပါပြီဘဝပဋိသင်တွေရလာတဲ့နေထားမှာလူအဖြစ်ဘလောက်ရခဲ့တယ်ဆိုတာဘုန်းကြီးမပြောခဲ့ဘူးလားပြောကြတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာလူဘဝကိုအတိတ်ကနေပြီးတော့ကောင်းမှုပေါင်းများစွာရှင်နေပြီလို့ရရှိလာတဲ့လက်ရှိဘဝကိုရောက်ဖို့ဆိုတာပဋိသင်နေကြတဲ့ကနေပြီးတော့မှမိခင်ကနေပြီးတော့တယုတ္တိယပြုစုစောင့်ရှောက်ရတယ်အဲ့တော့မိခင်ကနေပြီးတော့တယုတ္တိယပြုစုစောင့်ရှောက်ပြီးတော့စပယ်ရှင်မိဘနှစ်ပါးကနေစောင့်ရှောက်လို့အပြင်လောကရောက်လာတဲ့အချိန်ခါအထီးကြအောင်မိဘတွေမစောင့်ရှောက်အောင်လားစောင့်ရှောက်ရတာလားအဲ့ဒီဆောင်ရှောက်ချင်းဒီလေအရင်နေပဲပေါ့အရင်နေတယ်အရင်နေတယ်အများကြီးဆိုတဲ့အနေထောက်ပြောပြခဲယနေ့အဲ့ဒီလူနဲ့မိမိတို့ရဲ့ဘဝကိုဘဝတစ်ခုအခြေပြုပြီးတော့ရရှိလာတဲ့အခြေအနေကနေပြီးတော့ယနေ့တိုင်တိတွေ့ဆတည်ဘဝကိုဘာလို့ရတာလဲဆိုငယ်ကလေးကတင်ယူမှုနဲ့လာခဲ့ရတယ်မဟုတ်လားတင်ယူမှုကဘာအတွက်လဲဆိုစာဝုန်နေအတွက်ဘဝရက်တည်ဖို့ပဲပေါ့ဗျာရတိဘုဆိုတဲ့အခါကျတော့ယနေ့လက်ရှိမိမိတို့ရရှိထားတဲ့ဘဝကြီးကအတိတ်ကကောင်းမှုတွေလည်းအများကြီးပြုလာခဲ့ရတယ်ပြစ္ဆုတ်ပံမှာလည်းထိုအတိတ်အသက်ရှင်သန်ခွင့်ရရဲ့လားဆိုတော့ထိုအတိတ်အသက်ရှင်သန်ခွင့်မရဘူးနေစဉ်နဲ့အများမကျွေးရဘူးလားကျွေးရတယ်နေစဉ်နဲ့အများပေးရတယ်ကျွေးရတယ်ကြည့်စပယ်ဆက်ဒီခန္ဓာကြီးကိုရတိနေဖို့တည်မသွားအောင်ထိန်းထားရတဲ့အနေအထားဆိုတာလွယ်တဲ့ကိစ္စမဟုတ်ကြည့်นี่เด้งเตี้ยชื่อเตี้ยจุ้ยนี่อ่ะนะเว้ยเนี่ยชื่อเนี่ยจุ้ยนี่ล่ะโอ้มวยขาซะกระเดกก็ไม่จุ้ยเว้ยရှင်ตันลูกยัดไอ้เตี้ยมันไม่ชูนี่ศีลเนี่ยเตี้ยရှင်จริงเตี้ยจุ้ยอ่ะนะเว้ยหุล่ะนี่ศีลเนี่ยอ่ะซ่าตอกอ่ะพุ่งนี่ก็แทบตกป่ะพวกกูก็ไม่ติดตาบ่จ้ามาตะตาถ่ายซ้านี่ก็ไม่ติดตาตัวเนี้ยเป็นตั้วได้อาคามิวจี้เป็ดจี้ยောက်ได้อาคาจัดออกหอเรนี่มาแตกซ่าဟိုတယ်ဒီမှာအဲ့ဒီဟိုတယ်ဒီမှာစတဲ့အခါတခါတည်းနိုင်ငံခြားရောက်သွားတော့ပေါ့နိုင်ငံခြားရောက်တော့ဘုန်းကြီးကြောင့်မရှိတဲ့ဘုန်းကြီးကြောင့်မရှိတဲ့နေရာတွေရှိတာပေါ့ကွာဘုန်းကြီးကြောင့်မရှိတဲ့ဟိုဘုန်းကြီးကြောင့်မရှိတဲ့ဗုဒ္ဓဘာသာနိုင်ငံမဟုတ်ဘူးဆိုရင်တော့အဲ့ဒီမှာခရိယန်တို့ရဲ့အခြေအနေမှာပဲနေရတာလေဟ
ဟုတ်တယ်မှာပဲတဲ့အဲ့ရတာပဲတဲ့တဲ့အခါကျတော့တရက်တရက်ဒီခန္ဓာပြုစုပြုထောင်ရဖို့အရေးရအဲ့ဒါအဲ့ရင်လဲပိတ်ဆံပေးရတယ်စားရင်လဲပိတ်ဆံပေးရတယ်ယူလဲပိတ်ဆံပေးရတယ်ပေါ်လဲပိတ်ဆံပေးရတယ်တော့ရင်လဲပိတ်ဆံပေးရတယ်ခုเจ้าမနေမသိတာဘူးသူများနာသူများပြင့်သွားလို့လိုက်သွားတဲ့အခါကျမှတရက်တရက်ကိုရှင်းရတယ်အနည်းဆုံး3,000-3,000လောက်ကြာတယ်အနည်းဆုံးအညံ့စားအနေစားတရက်ကို3,000ဘုရားတော်စဉ်းစားပါ။အော်ဘဝတရက်အသက်ရှင်ရဖို့ရေပိတ်ဆံ3,000-3,000နေ့တိုင်းပိတ်နေရပါလား။စားဖို့တောက်ဖို့အဲစားဖို့ရအိပ်ဖို့ရတောက်ဖို့ရယူဖို့ရပေါက်ဖို့ရချိုးဖို့ရဟုတ်လား။ခန္ဓာအတွက်မလိုအပ်နေဘူးလား။သူတို့ဆက်ကဘုန်းကြီးအလဲရောက်ရင်ပြက်ပြက်သွားတာကို那啥那啥说光呢不用好说白鸡白鸡哈哈哈哈别不话个独家的我给也给他弄丢乱了嘛是没去看他们那来独家哈哈这个光一那啥哭老龙牙了吧现在不光了把这种话个打得哭哭心里来的不冷的不得的打得不这个心里来讲现在跟人家看的ကြည့်ချောင်းနဲ့စမ်းကြည့်မသိမယ်။ဟောမှာတန်လိုက်တာရှိနေလားတော့မပြတ်တာပေါ့။ဟောမှာဒီအဲ့ဒီမှာဘဝတခုအသက်ရှင်ရတာအဲ့ဒီမှာ။အသက်ရှင်ရတဲ့ဟာတရက်တာတရက်တာဆိုရင်အဲ့ဒီမှာကျွေးရတယ်၊မွေးရတယ်၊ဒီချိုးရင်လည်းပိတ်ဆံပေးရတယ်။ဟော။အလကားကားရှင်ရတာလားဝယ်ပြီးနေရတာလား။ဝယ်ပြီးနေရတာ။အဲ့ဒါဝတ်ဖို့မပါသေးဘူးတရက်တာ3,000ကဝတ်ဖို့မပါသေးဘူး။အဲ့ဒါရင်စားတာရဲ့အခုကိုယ်အိမ်မှာလည်းအဲ့လိုပဲပေါ့ဘာမှမသိတာဘူးအရှင်သင့်ပြင်ဆင်တတ်လို့လားတိခန္ဓာကိုတစ်ခုကိုတရားစာအသက်ရှင်ဖို့ရေးအတွက်အနေဆုံးအနေဆုံးပိတ်ဆံ5,000မှမရှိရင်တော့မရဘူးဟုတ်လားဒီနေ့ဒီမစားဘဲနဲ့နေလို့ရလားမရပါဘူးစားစရာအလကားကားရတာလားဝယ်ရတာလားဝယ်ရတယ်ဆိုပိတ်ဆံမရှိပဲရပါမလားဒါဆိုရင်ဘဝဒီအလကားနေရတာလားငားနေရတာလားအေးစားတာလည်းပိတ်ဆံပေးရတယ်တော့တာလေအခုအိမ်ကရေးလာနေတယ်အလကားလာတာလားပိတ်ဆံပေးရတာလားပိတ်ဆံပေးရတယ်ဗျာဣတိနေတိတောက်နေတဲ့ခြေတွေချိုးနေတဲ့ခြေတွေဝတ်ထားတဲ့အဖို့အစအလကားရတာလားပိတ်ဆံပေးရတာလားဦးပြုစုရတယ်နေ့စဉ်နဲ့ဗျာကုံကုံပြောရတယ်ဗျာအဲ့ဒီမှာအင်တာတက်တော့ဘူးအင်တာတက်တော့ကိုယ့်အကူလောက်ထားရတယ်ဆိုပေမဲ့ပိတ်ဆံပေးမရတဲ့အနေထားမှရောက်နေတယ်ဟုတ်လားပြုစုပြုထောင်ရတာလွယ်လားမနေ့ကင်းဆိုရင်ကြက်ကြက်နနခန္ဓာကိုပြုစုကြောင်းဆောင်ဆောင်ရတာအဲသွားတက်ရတာတို့အိမ်သားသွားရတာတို့ချင်းချင်းချင်းငယ်ဆောင်ရတာတို့ပြုပြင်ပြုပြင်ပြုပြင်ပေးရတာအဲအဲ့ဒီကနေပြီးတော့မှစားရတာတို့သောက်ရတာတို့ခန္ဓာကိုအတွက်လေတည်ဘူးလားနေတိုင်းကြည့်ပေါ့ဟောရတာတို့ဆင်းရဆင်းရတာတို့ဖို့ရတာတို့ရှောရတာတို့ချူရတာတို့ဦးရှုပ်ရှက်ကိုခတ်နေတာအေးတယောက်တည်းနေမှတည်တာဘုန်းကြီးရတော့ရှင်းနေလုံးလုံးကုဘဝကုတဝင်ယူခဲ့ရတယ်တော့တယ်မှာကုဘဝကုတဝင်ကုတယောက်တည်းတဝင်ယူကြည့်မှတည်တယ်ဘဝဆိုတာစောင့်ရှောက်ယူစုရတာမလွယ်ပါလားအလကကရတဲ့ဘဝမဟုတ်ပဲလေဒီရတော့ဘုရားကြီးရတော့မိတ်ကြီးတယ်တိခန္ဓာအငါနွားကြီးကနာနာခိုင်းမရတယ်အချိန်တန်တော့သုတ်ပံပိုးရမယ်ခန္ဓာကြီးရှိတဲ့အတုမြတ်ထအောင်သုံးချမှာအရှင်ပြိမယ်ရတော့ရဒီဒီဒီတိမ့်မဲ့ပြောတယ်တို့ယောဂီသူတော်ကောင်းအပေါင်းတွေလည်းပဲထုံနည်းတူစွာပဲပေါ့ဒီမှာအဲ့ဒီမှာတောင်းဆိုလာစားရုံဆိုပေမဲ့သူများစားအောင်လို့ဖန်တီးပေးတာဒါအဲ့လိုဆိုတဲ့အခါအလကားအသက်ရှင်ရတာလားအရင်ကြီးတွေအများကြီးလားဒီလိုကျွေးမွေးပြုစုစောင့်ရှောက်ပေးတဲ့အချိန်အဲ့ဒီမှာစပယ်ရှယ်ကြီးပြုစုစောင့်ရှောက်ပေးထားတဲ့အနေအထားအဲ့ဒီအနေအထားရောက်တာတောင်းမှဘာဖြစ်လဲဆိုတော့လူစလူအသုံးချလို့ကြချင်မရတာအချမ်းမကြီးဖောက်သွားရင်ပြုတ်ကျင်လို့မရတော့ဘူး။ဒါကြောင့်မလို့အဲ့ဒီမှာလူဘဝကိုလူဘဝဆိုတာစောင်းရှောက်ထားရတာမသက်သာတဲ့အတွက်ကြောင့်လူအဖြစ်လောက်လေးတင်ပြန်ရတယ်ဆိုရင်အမြလားရှုံးလား။ဘာရှုံးတာလဲ။လောကရှုံးမယ်လေ။ပြုစုရတာပြုထောင်ရတာလေ။အရှုံးစင်းမပေါ်ဘူးလား။အဲအဲ့ဒါကြောင့်မလို့အဲ့ဒီမှာအလကားကနေအလကားကနေရတာမဟုတ်ဘူးတရားအလကားနေတရားအဲ့ဒီမှာတရားစာမရှာဘူးဆိုရင်တရားစာအတွက်အကြအတက်ကြုံသွားတာပဲပြေကြစဉ်းစားပြေကြလေးစဉ်းစားဘုန်းကြီးအစာလေးပဲပေါ်ပေးမယ်အ
အဆက်ကခတ်တတ်တယ်မှာအသားခတ်တတ်တယ်ဖြစ်တာအသားမသက်ဘူးဆိုတော့ပြောမယ့်ဟာအများကြီးဆိုဒီနေ့တင်ပိုက်သွားပိုက်သွားရင်တော့ဒါဒီလူပဲပြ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 နေပြီးတော့သာဝရတို့သူတော့ကောင်းတော့ဘဝဟာအလကားရတာလားအဲ့ဒီမှာဟိုအမြတ်ထွက်အောင်လုပ်ရမှာလားကဲကောင်းပါပြီဗျာအဲ့ဒီအမြတ်ထွက်ဖို့ဆိုဘယ်မှာအမြတ်ထွက်လဲအဋ္ဌညာအမြတ်ကြံမှာပိန်နေတဲ့အဋ္ဌညာရမှာအမြတ်ထွက်တယ်လို့ဆိုလို့ရတယ်ဘဝတစ်ခုရဲ့လို့ဗုဒ္ဓဘာသာဝင်လဲလူဘဝကိုလည်းရထားတယ်ဗုဒ္ဓဘာသာဝင်လည်းရထားတယ်အေးလူဘဝကိုရထားတော့ကောင်းမှုလောက်လေးနဲ့တင်ပျော်နေလို့လူပြန်ဖြစ်ရဆိုရင်အဲ့ဒါအမြတ်ရတယ်လို့မဆိုတာဘူးအရှုံးစင်းပေါ်ပြီပြုထားရတဲ့ကောင်းမှုတွေလည်းမနေဘူးလူဘဝလောက်ပဲပြန်ရအောင်ပဲဆိုရင်အရင်ရှုံးဣရောကဘာလို့ ਆ မှာလဲဆိုလူဘဝဖြစ်လာတဲ့အခါကျတော့အဲ့ဒီမှာအမြတ်ထွက်ဖို့ဆိုစောစောနှတုန်းကပြောပြီးပြီဘာအမြတ်ကြအောင်လောက်ရမလဲဆိုတဲ့အခါတုတ်သူတော်ကောင်းအပေါင်းတို့အနေအချင်းယခုတရားလုံးအားထုတ်နေတဲ့အမြတ်အတိညာအမြတ်ကြအောင်ဟုတ်တယ်လားအတိညာအမြတ်ခြံရမယ်ဆိုတဲ့အခါကျတော့အဲ့ဒီမှာအတိဆိုတာကဒီမိမိရဲ့ခန္ဓာထဲမှာလေ့ကျင့်လို့ပြုစုလို့ပြုထောင်ထားလို့သိတဲ့အတိအဲ့ဒီအတိဒီမှာလဲဆိုကိုယ်ပိုင်အတိပေါ့။ဘာဒီမလဲ။ဟာမင်းညာဘုံညာရမှာအဲ့ဒါမှတ်တယ်အမြတ်ထွက်တယ်လို့ပြောလို့ရတာ။အဲ့ဒါမှတ်တယ်အပယ်လေးပါးကအတိတိုင်းလုံပြီးတော့မှအေးဘဝကိုရလာတဲ့အချိန်မှာအဲ့ဒီမှာဗုဒ္ဓဘာသာဝင်ဘဝတဲ့ကနေပြီးတော့မှမင်းညာဘုံညာရမှာကိုယ်ပိုင်သိတဲ့အတိဘယ်တော့မှမရှုံးနိုင်တော့အမြဟာလားတမောပေါ်လားကောင်းပါပြီတို့သူတော်ကောင်းပေါင်းတို့အဲ့ဒါကိုတို့မနေ့ညကပြောခဲ့တယ်အနတ်တပိန်တထေးကြီးတို့ရဲ့မိသားစုတွေအမြမထွက်သွားဘူးလားအနတ်တပိန်မိသားစုတို့ကနေပြီးတော့အနတ်တပိန်တထေးကြီးကလည်းပဲဘုရားရှင်နဲ့တွေ့တဲ့အချိန်ကကြတော့ဘုရားဘုရားရှင်ကနေပြီးတော့မှဘုရားဘုရားရှင်နဲ့တွေ့ကြုံတဲ့အချိန်ကကြတော့အဲ့ဒီမှာတိဝနတော့အောင်ပါပဲသောတပန်ဒီလို့သူအချောင်းပြုပြီးတော့မှာမိသားစုတစ်ခုလုံးလည်းပဲအဲ့ဒီမှာသောတပတ္တိမဲ့အတိအဆိုင်သွားကြတယ်သောတပန်နေဖြစ်သွားတဲ့အချိန်ကကြတော့ဘုရားတရားတန်ခါယတနာ၃ပါးရဲ့ပုံမှာတက်ဝင်ယုံကြည်တဲ့စိတ်ထားအပြည့်နဲ့သာသနာကိုပြုစုစောင့်ရှောက်ကြတဲ့အနေထားမှာဖယားနဲ့တန်ခါကိုပြုစုလှုပ်ကြွေးတာတန်ခါသည်သူ့အိမ်ကိုကြွလာတဲ့တန်ခါဒီနေ့ဘယ်လောက်ရှိလဲ1500 2000လောက်ရှိတယ်เนาะဒီရှင်เนี่ยအမြပြုစုလုပ်ကြွေးတာအဲ့ဒါတော့အောဆရာကြီးပဲအနတ္တပိန်စေတနာတတအနတ္တပိန်တို့ရဲ့မိသားစုတွေအခြားတစ်ပါးတော့ပုဂ္ဂိုလ်တွေကလူနေတယ်တန်းနေတယ်ပေးတယ်ကမ်းနေတယ်ထားပါအောင်တော့ပေးကံပိတ်ဆံရှိရင်လူနေတယ်ထားပါအောင်တော့သူ့လိုဝေယဝိဇ္ဇာနေရှင်เนี่ยအိမ်မှာအဲ့လိုကျွေးမွေးဆောင်ရှောက်ဖို့ဆိုတာပြလွယ်ပါမလဲအဲ့တော့တရားတရားအင်အားကောင်းလို့နဲ့အတွက်ကြောင့်အဲ့ဒီမှာသူတို့မိသားစုတွေအဲ့ဒီတလဲစီတောင်းယူကြပါတယ်တလဲစီတောင်းယူတယ်အဲ့ဒီမှာအလौသမားတွေကိုခိုင်းစေစီစဉ်ညွန်ကြမနဲ့ခင်းတိုင်းချက်ပြုတ်စီမံတဲ့အဲ့ဒီမှာတာဝန်ပေးတာကသမီး၃ယောက်ရှိပါတယ်အဲ့ဒီသမီး၃ယောက်ကမဟာသူပ္ပတရေဇူလာသူပ္ပတရေမာသူဝတ္တရေဇူလသူဝတ္တရေနောက်ပြီးတော့သမီးအငယ်တယောက်ရှိသေးတယ်အဲ့ဒါကဘာလို့လဲဆိုတဲ့အခါအိုတုမနဒေဝီလို့ခေါ်ပါလားအဲ့ဒီမိသားအဲ့ဒီမှာမောင်သမီး၃ယောက်ရှိတဲ့အထက်မှာအေးမဟာသူဝတ္တလည်းပဲအဲ့ဒီမှာအရိယာဖြစ်သောတာပန်ဖြစ်ပြီးတဲ့အချိန်ဝေယဝိဇ္ဇာအမှုကြီးငယ်တွေပြုလုပ်ဆောင်ရွက်ပြီးနဲ့လောကရဲ့အကျိုးသာသနာရဲ့အကျိုးတွေကိုပြုစုပြုထောင်ရင်းနဲ့ပြောနေတာပြီးတဲ့အချိန်ကကျတော့လောကီစီစဉ်ကိုမိဘကနေပြီးတော့မှလောကီစီစဉ်တွေကိုအပြေးဝါခွဲပြေးပြီးတော့မှမလုပ်လဲဆိုတဲ့အခါကျတော့အိမ်ထောင်ချပေးတာအိမ်ထောင်ချသွားတဲ့မဟာသူပ္ပတာကနေပြီးတော့အိမ်ထောင်ချသွားတယ်အေးသူတို့အိမ်ထောင်ချပြီးမဲ့လောကီစီစဉ်ကံကုန်တွေကိုခံစားရတယ်ဆိုပေမဲ့သူတို့အတွက်အရေးရှုံးစရာအကြောင်းအမျက်ထွက်သွားပြီအပြည့်တိမ်မြတ်တဲ့အမျက်ပေါ်ဗျာကိုယ်ဝင်အမျက်ပေါ်အိုပန်တဲ့မှာထည့်ထားတဲ့ငွေတွေလို့ပေါ့အမြဲတမ်းတူးနေမှာပဲဟုတ်လားညော်သွားစရာအကြောင်းတော့ရှိမှာမဟုတ်ဘူးနော်ခုလည်းပဲအဲ့လိုပဲအဲ့ဒီမှာသောတပတ္တိမဲ့ဆိုတဲ့အဋ္ဌညာကိုယ်ပင်ရသွားပြီဆိုရင်အဲ့ဒါအမြဲတမ်းအမျက်ထွက်နေပါပဲရှုံးကြအကြောင်းတော့မရှိတော့ဘူးအပယ်လေးပါးကနေပြီးအပြည့်တိတ်လွတ်သွားပြီအထက်အထက်လွတ်တာလေလျောင်းရရှိတယ်လူကမဖြစ်တော့ဘူးလူသောတပန်ကနေပြီးတော့လူအဖြစ်ကိုပြန်ရတယ်ဆိုတာတော်တော်တန်တန်မရှိပါဘူးရှိလားသောတာပန်မွေးလာတယ်လို့ကြားဖွယ်ရလား။ဒါဆိုရင်သောတာပန်ဒီအထက်အထက်သူကလဲလျောင်းရဖြစ်တဲ့အတွက်ကြောင့်
အကြည့်တဲ့အမြတ်ရသွားပြီပေါ့ဗျာဘဝမှာရအကျုံနဲ့တယ်ကံမကောင်းအာယုံတွေဘလို့ပဲခံစားခံစားအဲ့ဒီမှာဘလို့ပဲပျော်ပါပျော်ပါလွတ်လွတ်လပ်လပ်ပျော်ပျော်ပါပါကြီးအပြစ်ကင်းစွာနဲ့သုံးဆောင်ခံစားပယ်ရှိတယ်အေးအဲ့လိုပဲပေါ့ဘဝတစ်ခုရဲ့လို့ရလိုက်ရင်အဲ့ဒီမှာအရိယာမက်တစ်ခုခုတော့ရှားနေမှအမြတ်ထွက်တယ်လို့ယူဆလို့ရတယ်နောက်ဒီအစည်းအဝေးခံစားစမ်းမှာအရိယာမက်ဆိုင်ပြီးပြီဆိုရင်ခံစားလို့ရတယ်မက်ဆိုင်ပြီးပြီမခံစားလို့မရတော့လို့အဲ့ဒီမှာခံစားလို့မရတော့တာမဟုတ်ဘူးခံစားဖွင့်ရှိနေသေးတယ်ခံစားခြင်းစိတ်လည်းရှိနေသေးတယ်အဲ့ဒါကြောင့်အိမ်ထောင်တည်ကြသေးတာပေါ့သူတို့ဒီမက်ဆိုင်ပြီးတော့လောကီအယုံကမ္မဂုဏ်တွေနဲ့ပျော်မွေ့သွားခဲ့ကြတယ်နောက်တစ်ယောက်ရှိတယ်ဆူလာသူပတာဆူလာသူပတာဒီလည်းပဲအိမ်ထောင်မကြသွားဘူးလားအေးသူတို့အိမ်ထောင်မကြခင်မှာသမီးလေးအဲ့ဒီမှာသူမနာတေဝီဘယ်သူလဲသူမနာတေဝီတော့အဲ့ဒီမှာသူအတိညာဘူကြီးတယ်သူသူရဲ့အမရိထက်အတိညာဘူကြီးတယ်သူမနာတေဝီကသူအငယ်ဆုံးသူမနာတေဝီကအတိညာဘောင်ဘူကြီးတယ်ဆိုတာဘာအတိညာကြီးတယ်ဆိုတာဘာကိုကြည့်ပြီးသိရတာလဲဆိုတဲ့အခါလူအပ်ချက်ကိုပုံပြီးတော့မှတွေ့အောင်ရှာနိုင်တဲ့အခြေချင်းသူမှရှိတယ်ဘောတစ်ခုရဲ့လို့ရရှိလာတဲ့အနေထားမှာဘောဘောဆိုတာဟာအတိတ်ကနေပြီးတော့ပြုတ်ခဲ့တဲ့ပရမီကံထူးတွေနဲ့အရင်နှိပြုတ်ပြီးတော့မှပြစ်ဆုံးပါမှလဲဘဝကိုအစဉ်တစ်ပြည့်ဆောင်းလျှောက်လာခဲ့ရတဲ့ဘဝတွေဟာထိုအတိန်းထားရင်အရင်ရှုံးစရာသာအကြောင်းရှိတာဖြစ်တဲ့အတွက်အမျက်တကအမျက်တွေထွက်ထွက်နေအောင်ကြိုးစားမှတန်ခါကြမယ်ဒီအသည့်တွေသူ့မှာလူအပ်နေသေးတယ်လူသိတယ်ဘယ်လိုသိတာလဲတော်တော်ဗန်တော့တည်ပြီးပြီနော်တော်တော်မှတော့ဒီပြီဒါပေမဲ့သုတ္တပတ္တိမဲ့ဆက်ယုံနဲ့ဘဝမှာကျင့်တ်စရာမကောင်းသေးဘူးတဲ့သူ့အမြင်သူ့မြင်သုတ္တပတ္တိမဲ့ဆက်ပြီးပြီဆိုရင်တကတကမိမဲ့ဆိုင်အောင်ကျင့်ဖို့အခွင့်လားမရှိလဲရှိလားရှိတယ်အရှင်မြဲရှိနေတာလားချမ်းမကြီးကောင်းမှရှိတာလားမသေးခင်မှာပြုတ်ရတယ်ပြုတ်ရတာသေတော့ပြီးရင်ပြုတ်လို့တသူ့အမြင်ပဲပေါ့အဲ့တော့အတိညာကြီးတဲ့ပုဂ္ဂိုလ်တွေဟာရှိထားပြီးတဲ့အရာကိုမေ့ထားတတ်ကြတယ်။မရှိသေးတဲ့ဟာကိုလိုအပ်ချက်ပါနေလူနေသေးတယ်လူနေသေးတယ်လူနေသေးတယ်လိုအပ်ချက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 ်တွေပဲရှာဖွေပြီးကြည့်သွားကြတာ။အဲ့ဒီလိုအပ်ချက်ကိုမြင်အောင်ကြည့်ပြီးတော့မှအဲ့ဒီလိုအပ်ချက်ကိုတွေးရှိလာတာနဲ့အပြတ်ဘာလို့ရတာလဲဆိုတော့အဲ့ဒီလိုအပ်ချက်ကိုဖြည့်ဆွဲရင်းနဲ့ဘဝတစ်ခုကိုဘာလို့ကြတယ်လဲဆိုအမြတ်ထွက်အောင်အလုပ်လုပ်သွားကြတယ်။လောကမှာတထည်ကြီးတွေတထည်ကြီးတွေတထည်ကြီးတွေဖြစ်နေကြတယ်ဆိုတော့သူတို့လိမ့်လာကြည့်ပါလေဒီဘုန်းကြီးကလိမ့်လာကြည့်တဲ့အခါကဘုန်းကြီးတကာ3ယောက်လောက်ရှိပါတယ်ကုမ္ပဏီတထည်ကြီးတွေကုမ္ပဏီတထည်ကြီးတွေတကာအရင်3ယောက်လောက်ရှိတယ်သူတို့ချမ်းသာပါဒါပေမဲ့အဲ့ဒီသူတို့ချမ်းသာတဲ့ဟာယူပေးနေတာရှိပါဆက်လုံးမယ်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 လောက်ရမယ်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 အရာကြီးကြည့်သူတို့မြင်သွားကြတာရှိတဲ့ဟာသုံးဆောင်ခံစားဖို့ကိုကြီးကြီးကျယ်ကျယ်သုံးဆောင်ခံစားတာမဟုတ်ဘူးအလုတ်လုတ်ဖို့ပဲသူတို့စိတ်ထဲမှာအဲ့ဒီသုံးဆောင်ခံစားဖို့တောင်တချို့မေ့နေကြတယ်အဲ့ဒါလောက်ထိကြအောင်လောအပ်ချက်တွေဒီပဲဖြည့်ဆက်ပြီးကြည့်ကြတယ်သူ့ရွာကောင်းတွေကနေပြီးတော့လောက်ခိုင်းကြည့်လိုက်တဲ့အခါကျတော့အလုတ်သမားပြီပြတတ်တာပဲဆန်လေးသုံးအိတ်လောက်ရှိရင်ကြောင်ရင်းနေလေလေးတဖြူဖြူနဲ့ခြုံပြီးတော့အဲ့ဒါဘုန်းကြီးကအတိညာပေးလိုက်တယ်လို့ပဲ။အော်လောကမှာလူတွေကဘာလို့လဲဆိုတော့နှိမ့်ကြတဲ့ဘဝမှာနေရတယ်၊ရှင်းရင်းနေတယ်၊နှိမ့်ကြနေတယ်ဆိုတော့ဘာလို့ရှင်းရင်းနေနှိမ့်ကြနေတာလဲ။သူတို့အတိအမြင်တွေကနှိမ့်လို့လူအချက်ကိုမကြည့်နိုင်ပဲနဲ့ရှိပြီးသားအရာကိုကြည့်ပြီးတော့မှဆန်လေးတဲ့အဲ့နှိမ့်လောက်ရှိရင်ကဘာကြီးပါဖြစ်ဖြစ်သွားပဲ။သူပြည့်စုံတယ်လို့ယူဆတယ်တော့ကဤဘာဖြစ်ဖြစ်သွားပဲအဲ့ဒါမိုးပဲပြူပြူသွားပဲသူစားဖို့ရှိပတ်သူသေးသေးငတိမိုင်ပြီးရောပဲတခြားအတွက်ဘာမှထဲမထွက်တာဘူးသူကအေးအဲ့ဒါလိုပဲအဲ့တော့လောကမှာမပြည့်စုံကြတဲ့လူတွေကိုကြည့်တဲ့အခါကျတော့ဘာလို့လဲလူအချက်ကိုမကြည့်နိုင်လို့ဘာတယ်လဲလူအချက်ကိုမြင်အောင်လည်းမကြည့်နိုင်ဘူးဖြည့်ဆွနိုင်တဲ့အစွမ်းအလဲမရှိဘူးအဲ့ဒါကြောင့်မလို့သူများခိုင်းတာလုံးစီတာသွားထားတာနေသူများလည်းညှိုးထိုးတဲ့နေရာမှာခိမ့်မှလောက်တတ်တဲ့ဘဝဆိုတဲ့အခါကျတော့ဘာဖြစ်လဲမခိမ့်မလောက်တတ်တော့ဘူးကွာအဲ့ဒါကြောင့်အခိမ့်ခံရတဲ့ဘဝနဲ့အဆုံးသတ်သွားခဲ့တာလူလို့ဆိုပေမဲ့လို့တိရိစ္ဆာန်တာပဲရှိတယ်အဲ့ဒါကြောင့်မလို့သူတို့ဘဝဟာအဆုံးနဲ့ကအဆုံးပါပဲအမျက်ထက်စရာမရှိဘူးဒီတော့ကအဲ့ဒီမှာလူတော့လူပဲအဲ့ဒါတော့နေမှာတိုးတက်ကြတဲ့ပုံကိုယ်တွေတိုင်းကဘာလဲဆိုတော့လူအပ်ချက်ကိုနေအောင်ကြည့်နေတဲ့အစားရှိတယ်
အခုအဲ့ဒီလိုအပ်ချက်တွေလိုအပ်ချက်တွေကြည့်တာကြည့်တာထက်ဘာရဲ့လိုအပ်ချက်ကိုပို့ပြီးတော့ကြည့်ဖို့တင်တယ်လဲဆိုတဲ့အခါအတိဉဏ်နဲ့ပတ်သက်တဲ့အပိုင်းကိုလိုအပ်ချက်ကိုပို့ကြည့်တတ်ဖို့လိုပါတယ်အတိဉဏ်ဆိုတာရောင်ရဲ့အပ်တဲ့အရာမဟုတ်ပါဘူးရောင်ရဲ့အပ်တဲ့မရာမဟုတ်ဘူးအဲ့ဒီမှာအတိဉဏ်ရှိနေမှအတိဉဏ်မရှိဘူးဆိုရင်ဘဝမှာလွတ်လွတ်လပ်လပ်လည်းမနေတတ်ဘူးကြည်ကြည်နက်နက်လည်းမနေတတ်ဘူးလွတ်လပ်ခြင်းနဲ့ဆိုမနေတတ်ဘူးဆိုလို့ရှိရင်အဲ့ဒီမှာဘဝဟာအေးထောက်တည်မိတွေ့ရမရတဲ့ဘဝမျိုးကြီးနဲ့အဲ့ဒီမှာနေရတယ်။ဒါကြောင့်မလို့အဲ့ဒီမှာအမြဲတမ်းလူနေသေးတယ်လူနေသေးတယ်လူနေသေးတယ်လို့အမြဲတမ်းထက်တွေ့ရမှာ။လူတာဒီမှာဖြည့်ဆွက်လို့ရတယ်။ကျေးဇူးကျေးဇူးပါဘူး။သူယောဂီသူတော်ကောင်းပေါင်းတို့ပြီးဆုံးပြီလား။ပြီးဆုံးသေးလို့တရားစခန်းဝင်ပြီပေါ့။တဲ့အချိန်မှပြီးဆုံးမလဲ။ရဟန္တာဖြစ်မှပြီးဆုံးမှာ။ယဟန်တမမဖြစ်သေးသေးဒီကာလဘလုံးကလူတိုင်းလူတိုင်းကလူနေတိဖို့လူနေဒါကြီးပဲအခုလောကထဲမှာတိထားတဲ့တတ်ထားတဲ့ပညာတွေဘွဲ့တွေဒီဂရီတွေဘာဝါတွေစွမ်းအားတွေဘလူတွေရှိနေရှိနေအဲ့ဒါဒီပြစ်စုံပံတဘွားစားတထက်စားတနတ်စားလောပဲအဲ့ဒီမှာသုံးဆောင်ခံစားခွင့်ရှိတယ်အဲ့တော့ပြစ်စုံပံမှာအဲ့ဒီတဘွားစားတထက်စားတနတ်စားလောတည်တဲ့အချိန်ကကြတော့ဒီတိထားတဲ့အရာတွေအကုန်လုံးပျောက်သွားတာပဲနောက်ဘဝကာကြီးကခွဲ့ပြီးစတင်ရတယ်ဟုတ်ကဲ့မဟုတ်လားဒီနေ့ပရိုဖက်ဆာလည်းဖြစ်ဖြစ်တက္ကသိုလ်ကနေဗမောက်ခါချုပ်ရဖြစ်ဖြစ်အဲ့ဒီမှာကွဲလွန်သေးဆုံးသွားရင်အဲ့ဒီအတိတွေဒေရဲ့အထိပါသွားတာမဟုတ်တက်ပဲပါသွားတာအတိတက်ခံပဲပါသွားတာနောက်ဘဝကကြီးကခွဲနေစတင်ရတာပဲဘာမှပါမလို့ဇာတ်ကြောင့်တို့မာကနာယုံရှာတော်ကြီးကနေပြီးတော့ဗာမိတ်ရှိသလဲဆိုတဲ့အခါငါတေးရမှာမချောက်ဘူးကွာနောက်ဘဝစာပြန်တင်ရမှာချောက်တယ်တဲ့ညာအလုံးထက်တဲ့ဆရာတော်ကြီးအဲ့ဒီကဘာကျော်ဇာယိဆရာထက်မှသူပါတယ်။ကျမ်းပေါင်း164ကျမ်းပြည့်စုံသွားတဲ့ဆရာတော်ကြီး။အဲ့ဒီဆရာတော်ကြီးကတရားမှမကြောက်ဘူးနောက်ဘဝစာပြန်တရားမှကြောက်တယ်။သူကနေပြီးအမိတ်ရှိသွားတာ။ဒီဘုန်းကြီးတော်ဘူကြောက်တယ်။ဘာလို့ညာထိုင်လို့သူများဒီစာသင်တဲ့မှာနေမဟုတ်လေဒီနေ့ကိုဆက်ကားထားလို့တော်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 စိုးစားဆုံးကပွားနေကားထားနေဆက်အစိတ်တော့ကြာတယ်။ဒီဘုန်းကြီးကတနေ့ကုန်ချက်မှာလေးကထာလောက်ရတယ်အဲ့ဒါနေ့လေတုန်းကပြန်လို့ရတယ်ညကျဖုတိဖုတိဖုတိညာအရင်ထိန်းတာဒါကြောင့်ဘုန်းကြီးကနေပြီးဘယ်လိုလဲဆိုဟိုလိုဖက်မှာငါအသုံးဝင်ဘူးအဲ့လိုလှုပ်လို့မရဘူးဆိုငါလှုပ်လို့ရတာဘာရှိလဲလှုပ်လို့ဟိုလိုလှုပ်လို့မရဘူးဆွတ်လှုပ်နေလဲအောင်မြင်စရာကြောင့်မရှိဘူးဒါကြောင့်ဟိုလိုလှုပ်လို့မရဘူးလို့အားငယ်နေလည်းပဲဘဝမှာအရှုံးတဲ့ကအရှုံးပဲရှိတယ်အမြတ်ထွက်စရာကြောင့်ရှိဦးဒါကြောင့်ဘုရားဟိုလိုလုပ်လို့မရရင်ဒီလိုလုပ်ဆရာရှိသေးတယ်သူများလို့ပရိယတိစာသင်တိတ်ကြီးမှနေပြီးတော့မှစာဝရီဝုချပြီးတော့နိုင်ငံကျော်ဓမ္မဂတိကအဖြစ်မစွမ်းဆောင်နိုင်ပေမဲ့လို့ကိုယ်ဘုရားကိုယ်အသိနဲ့ကိုယ်လွတ်လွတ်လပ်လပ်ချင်ချင်နဲ့နာပြည့်စုံမှန်မှန်လည်းပဲလွတ်လပ်ချင်နဲ့ဆိုနေနေနဲ့ဘုရားသံသရာမှလည်းပဲစိတ်ချလက်ချနေနေတဲ့အလုပ်ကိုမအလုပ်မှဖြစ်မယ်ဆိုပြီးတော့အဲ့ဒါတွေကိုပရိယတိစာပေတွေကိုသင်ကြားလို့မရလို့တောထွက်ပြီးတရားကျင့်တာအဲ့တော့ကဒီလူကျင့်လို့သိလာလို့စတတ်လို့ဟောတာမဟုတ်ပါဘူးအခုကဘာလဲဆိုဟိုသိတဲ့တလောက်သိလေးပြီအသိလေးနည်းနည်းလေးကိုအဲ့ဒါကိုသိစေချင်တဲ့စတတ်နဲ့လာပြောတော့ပါစားတော့ဘာမှမတောက်နှာချီတတ်တော့မအောင်နှာချီတတ်တော့မအောင်တန်းကြောင်နေရပဲသွားဖူးတာဒီတော့ကစတတ်လို့ဟောတာတော့မဟုတ်ဘူးပေါ့အဲ့တော့ကဘာလို့လဲဆိုတော့ခါအေးဘဝကအေးစာမတက်လို့အငင်းနေမဲ့အစားတက်တလေးလောက်တော့တော့အကျိုးရှိတယ်ပေါ့ဟိုလိုလုပ်လို့မရရင်ဒီလိုတော့လုပ်လို့ရသေးတယ်ဒါပေမဲ့ဟိုလိုလုပ်လို့မရလို့ဟိုလိုမလုပ်ချင်လို့လမ်းခွဲလိုက်ဟိုထက်အခက်တော့ကြုံမယ်ဆိုတာကြိုတင်ပြီးတော့နားလည်ထားဖို့တော့လိုတယ်ဟိုထက်ခက်တဲ့အခက်ခက်တော့ကြုံရမှာပဲဆိုတာတကယ်လည်းခက်ခဲနေရင်ဆိုင်ကြုံတွေ့ရပါတယ်ဒါပေမဲ့ခက်ချင်တဲ့လောက်ခက်အဲ့အရာတွေဘလောက်ပဲခက်ခက်တိချင်နဲ့စိတ်နဲ့လုံနေထိုးအခက်ခဲတွေဟာအတိညာအတွက်အထောက်ကူတွေအများကြီးပြုပေးသွားတာပါဘဝအတွက်ထောက်တည်ရမိတွေ့ရဆိုတဲ့အနေအထားမှာကိုယ်ဘဝကိုယ်အတိညာကိုယ်ပညာဖြစ်ချင်နေဆိုရင်အခက်အခဲဆိုတာမရှိပေးလို့မရအောင်ရှိလို့ရှိပေးမရနဲ့အဲ့ဒီတော့တိချင်စိတ်နဲ့လုံနေတဲ့လူတွေဟာအဲ့ဒီမှာဘာလဲအခက်အခဲတွေ့လာရင်အခက်ခဲလို့သူဘယ်တော့မှထပ်တော့ဘူးအခက်ခဲတွေ့လိုက်ရင်မလုပ်လဲဆိုတဲ့အခါအဲ့ဒါရင်ဆိုင်ဖြေရှင်းရမယ်အရာဆိုပြီးစိတ်တဝင်စားအခက်ခဲကိုပုံပြီးစိတ်ဝင်စားအခက်ခဲကိုစိတ်
ပုံပြီးစိတ်ဝင်တဆာလိလာရှိဖို့ဘောများအထုံနေတဲ့ပုံကိုယ်တွေဟာအောင်းနေမှုအေကမဟုတ်ချရမှာပဲဘယ်အရာမျိုးမဆိုအလောက်လောက်ရင်တော့အခက်ခဲတော့ဂျုံစမြဲပဲနည်းနည်းလောက်ရင်နည်းနည်းအခက်ခဲတွေ့မယ်များများလောက်ရင်များများတော့အခက်ခဲတွေ့မယ်အများကြီးလောက်ရင်ဒါကြီးလောက်ရင်အခက်ခဲအရင်ကြီးတွေ့မှာပေါ့အဲ့တော့အဲ့လိုတွေ့လာတဲ့အနေအထားထဲမှာမဟုတ်လဲဆိုသူအခက်ခဲကိုမကြုံချင်ဘူးဆိုရင်မဟုတ်ပါမလဲဘာမှမလုပ်ပဲနေဘာခက်ခဲမကြုံစရာကြောင်းဟုတ်လားအခက်ခဲကိုကြောက်တယ်ဆိုရင်ဘာမှမလုပ်ပဲနေနေအဲ့ဒါအခက်ခဲမရှိဘူးဒါပေမဲ့ဘာမှမလုပ်ပဲနေနေရင်အကျိုးဘာဖြစ်လာစရာအကြောင်းရှိမလဲဘာမှမလုပ်ရင်ဘာမှမဖြစ်ဘူးဖြစ်ရှင်လုပ်မရတယ်လုပ်ရင်တော့အခက်ခဲတော့ကြုံရမှာပဲကဲကဲကြုံလာတဲ့အခါနောက်ရှုပ်သွားနောက်ရှုပ်သွားမှလာရှိကိုအဲ့ဒီမှာခြိတဲ့ရမှာလားအခက်ခဲတွေ့နေနေစိတ်ဝင်စားစရာကောင်းဆံမေးပွဲတစ်ခုတည်းကနေအခက်ဆုံးသောပုံစံဟာအတိညာကိုအများဆုံးပေးတတ်တဲ့သဘောပဲပေါ့ခက်ပါတယ်ဆိုတဲ့ပုံစံဟာအတိညာကိုအများကြီးထွက်စေတယ်သူနည်းသူဆိုပဲဘဝမှာတွေ့ကြုံလာတဲ့အလုံးနဲ့ဆက်ဆက်ပတ်သက်လို့တွေ့ကြုံလာတဲ့အခက်ခဲကိုလည်းပဲအဲ့ဒီမှာအတွေ့အကြုံကိုအများကြီးရရှိတဲ့ထိုအခက်ခဲကိုအဲ့ဒီအတွေ့အကြုံတစ်တွေကိုအများကြီးရရှိတဲ့အထက်မှာနောက်ထပ်ဘာလဲဆိုတဲ့အခါအတွေ့အကြုံတွေအများကြီးရရှိတဲ့အထက်မှာဒီအခက်ခဲတစ်ခုကိုနိုင်နိုင်ပင်ပင်ကြော်ဖြတ်သွားနိုင်ပြီဆိုရင်လေနောက်ထပ်အခက်ခဲတွေအခက်ခဲတွေတွေ့လာရင်စိတ်ဝင်စားသွားအခက်ခဲကိုစိတ်ဝင်တစားလိလာရှိဖို့နိုင်တဲ့ပုံကိုယ်တွေဟာအောင်မြင်မှုအေကံမောက္ခရမယ်ပဲလောက်ပဲဖြစ်ဖြစ်ပေါ့နော်ဒါဖြင့်ကိုယ်အခက်ခဲနဲ့တွေ့ရင်စိတ်ပြတ်နေတာလားစိတ်ဝင်စားတာလားအဲ့ဒါကိုကိုယ့်ကိုမေးရမယ်ကိုတရားရမလားမရဘူးလားကိုယ့်ကိုယုံကြည်ကိုယ့်ကိုပီတင်ရှာသွားမမေးနဲ့ပီတင်မဟုတ်နိုင်ဘူးပီတင်ရှာလည်းမဟုတ်နိုင်ဘူးနတ်ကတော်လည်းမဟုတ်နိုင်ဘူးဘုဒ္ဓလည်းမဟုတ်နိုင်ဘူးမေတော်လည်းမဟုတ်နိုင်ဘူးတရားမင်းလည်းလာမပြတ်နိုင်ဘူးမဟုတ်နိုင်ဘူးအမကိုယ့်ကိုပြန်ဆန်းစစ်ကြည့်လို့ရတယ်ငါအခက်ခဲနဲ့တွေ့ရင်နောက်ဆုံးဖို့ကြိုးစားသလားစိတ်ဝင်စားသလားအဲ့ဒါစိတ်ဝင်စားမယ်ဆိုဧကမုချတိမယ်ဆက်လို့ရှင်းလားဒါဆိုလိုအပ်ချက်ကိုဖြည့်ဆွယ်ပြီးတော့အလုပ်လုပ်ရတဲ့အနေအထားမှာလိုအပ်ချက်တွေလိုအပ်ချက်တွေကိုကြည်ပြီးတော့မှဖြည့်ဆွယ်လို့လုံဆောင်ရတဲ့အနေအထားမှာအလုပ်လုပ်တဲ့အခါမှာအခက်အခဲမတွေ့ဘူးလားတွေ့မလားကဲကောင်းပြီအဲ့ဒါဆိုအခက်အခဲဘလို့ပဲတွေ့လာတွေ့လာရင်ဆိုင်ပြီးကြော်ဖြတ်မယ်အလုပ်လုပ်တယ်လိုအပ်ချက်ကိုလည်းမြေအောင်ကြည့်ရမယ်လူနေတဲ့အရာကိုလည်းမလုပ်လို့ဆိုဖြည့်ဆွဲ့ပြီးလှုပ်ဆောင်အောင်လှုပ်ဆောင်တဲ့အချိန်အခက်ခဲမတွေ့ဘူးလားတွေ့မှာလားကဲကြည့်အခုစူလတ်ဗာရလေးစူလတ်ဒုပတ္တဒုနမဘသူခေါ်တာလဲဒုမနဒေဝီသူကတော့အဲ့ဒီမှာတရားကိုဆက်ပြီးအားထုတ်တယ်အရင်တည်းပုံခက်တာပေါ့တုတ္တဝတိမဲ့ဆိုင်ဖို့နဲ့တဂရဂမိမဲ့ဆိုင်ဖို့ဆိုတဲ့အနေအထားမှာမဲ့ချင်းမတူရင်အခက်ချင်းမတူပဲပေါ့အော်အခက်ချင်းကတော့သောတပတ္တိမဲ့ဆိုင်တဲ့အခါမှာချမ်းသာတဲ့အခက်ခဲတွေကြုံရတယ်အဲ့ဒါကိုနေလိုက်ရင်ငါလည်းဟိလို့ဝိရိယနဲ့ကြော်ဖြတ်နေတဲ့စွမ်းအားရှိရင်အတိညာဖြစ်ခွင့်ရပြီးတော့မှမဲ့ဆိုင်ခွင့်ရှိတယ်တကရကမိမဲ့ဆိုင်ဖို့ကြတော့အဲ့ဒီမှာသူထပ်ပြီးတော့ကြိုးစားပါတယ်သူ့မှာလူအပ်နေတယ်လို့တီလို့ဖြည့်ဆွက်တာဘယ်လိုသိလို့လဲလူအပ်နေတယ်လို့သိတဲ့အခါကျတော့ဖြည့်ဆွက်တယ်ဖြည့်ဆွက်တဲ့အချိန်ခါမှာအခက်အခဲမတွေ့ဘူးလားတွေ့တာလားဟာသူ့မှာအတိညာပို့ပြီးတော့ဖြူဆက်ရတယ်တတိထားရတယ်ဂယုဆက်ရတယ်အဲ့ဒါမှာအခြေခံဘိန်းဆိုင်ရမှာမလိုသလဲဆိုတတိလိုတယ်အထက်ဘိန်းဆိုင်ရမှာမလိုလဲညံလိုတယ်ညံနဲ့တွားရတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီညံရဲ့နောက်ဆက်အန်ဒရအဟံတာကိုမြင်အောင်ကြည့်နိုင်တဲ့စွမ်းအားရှိမရတာပဂိမျက်စိနဲ့မြင်အောင်ကြည့်ပြီးတော့မှသွားတဲ့လမ်းစဉ်မဟုတ်ဘူးညံနဲ့သွားမယ်လမ်းစဉ်ဆိုတဲ့အခါကျတော့တန်ត្រာတလျှောက်လုံးကပယ်သောအခါမှမသွားဘူးတဲ့လမ်းကိုသွားရမယ်ဆိုရင်အခက်ခဲမကြုံလားကြုံပါလားဟာသူတွေ့ရတယ်ကြုံရတယ်အဲ့ဒီမှာအတိညာကြီးတဲ့ပုဂ္ဂိုလ်မှသာလေဖြတ်ကျော်လို့ရတာဖြစ်ပါတယ်ဘာလို့လဲဆိုရင်အပြစ်ကိုမြင်အောင်ကြည့်တတ်မှလွတ်ခွင့်ရမှာပြောစမ်းပြောစမ်းပါလို့ဟာသူများအပြစ်ကိုသွားမြင်ရတာမဟုတ်ဘူးကိုယ့်အပြစ်ကိုမြင်ရတာကိုယ့်အပြစ်ကိုတွေးအောင်ရှာတာစောစောနဲ့တုန်းကလိုအပ်ချက်ကိုတွေးအောင်ရှာနေရင်အတိညာကြီးသူလို့ပြောတဲ့အနေထားထဲမှာဒီတဆင့်တက်လာပြန်ပြီဒီတဆင့်ကတော့ဘာလဲဆိုကိုယ့်အပြစ်ကိုကိုယ်မြင်အောင်ကြည့်နိုင်တဲ့သူဟာအတိညာကြီးသူပဲ
လောကမှာအများအချင်းကိုယ့်အဖြစ်ကိုမမြင်ဘဲနဲ့သူများဒီပဲမြင်တတ်တာဒါသဘောဝကြီးလူသဘောဝလူဖြစ်နေတယ်ကိုကိုကိုဆိုအကောင်းကြီးထင်တတ်တယ်မြင်တတ်တယ်ဒါလူသဘောဝပဲအကောင်းကြီးထင်တတ်တဲ့အခါကျတော့သူများကနေပြီးတော့ကိုယ့်ရဲ့မကွက်တွေအနှဲ့ချက်တွေထောက်ပြလိုက်မကောင်းလို့အတိတ်ပဲရောက်သွားရင်စိတ်ဆိုးတော့တာပဲဘာလို့စိတ်ဆိုးရတာလဲဆိုရင်အဲ့ဒီမကောင်းတာကိုမကောင်းတာကိုသိမ့်ပိတ်ထားခြ
Eri, ane dah mahu macam tu. Di aku di nanjilu dia lop atau labi surat kaca tu. Eri, pungkwe tarik yang mana ni? Aku potong ada. Abdi abdi mian mana ni? Balasan ni ang cita ya de. Tu mian abdi ni ya malah, ku abdi ni ya malah. Abdi ni entah mak abdi ni abdi cekuan yang me. Biasam biasam mana? Nale tu. Pundi kekamili di, di segelung nama tu. Malele hawa mawe, dah dia sekarang cerita tu. Malele hawa mawe. Ada orang tu leh tu. Di segelung ni di pundi mam hawa tu hawa le. Hula. Ada dah dia le sesat dia di. Nenu nama tongcing le hawa mawe, tongcing le hawa mawe. Nampong kau hawa ni lo jusi mam hawa. Jusi tu sudah. Nampong kau muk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  amau di hawa dah. Tapi itu tu dia kata, kau dia kau syada ni mah, sama petolu ya mah, mau kau dia kau masyada busuin petolu, macam ni. Dan kau dia kau ni anjir dah ada, kau dia kau ni anjir ni ni sah asih mah, kau buat kau bukan lu ya mah, mau dia dia pesan biro mah, eri mah kau ngali dia kau licin walu ya, kau ngali belah licin ni dia lu jauh eri mah, tapi songyok mac di nyam yo, dia kau mah petawa ni. Kau nak belok way sangat sangat, handari nausari me cengkung dah mabe. Tapi cuma lo erim, sihku sihsi dade tu yari ha, abdi gumne onci yari. Ciri ada abdi deka, loga rema luria ne biro, kau lo cengen yusa tade ayaku, abdi lumne onci yada. Tapi lau ti ciri ada ni thama no, kau yang lo cengen ada ha, abdi ne onci yari. Suatu, apa ayam kama kau ne gusuinji. Sen lala ji chen ne, tan gong gong na thong chen ne, na gong gong na shu chen ne, ya da gong gong za chen ne, ti dui gong gong, ti dui chen ne, su de, eri ne ta ha, lu ra de ma, ayong gong gu, jek da de, ne da da de, say di pshita. E, toto pati, mekka ne vidu, atem, tan gu, tan lando me su, era di, api, gong niong jia ta. Tani dari dari, si ni lu, ni dui mu su da, pshin ni ta ha. Ayam kanzan cene saya tadi silu ni dua mukjeh ni dah. Ayam gu ni dah betul lezu raga betul balik. Ayam bama tak suai tak ne tak ne tak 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 cang raga lekor. Ayam bama ne tak suai me ni tak tak jauh. Eri raga. Eri raga abdi memilih kala balon petoma si tu ni ma mau. Tapi orang ini aku mimbul sudah luar labia. Hello, Jin. Kau ini, kau ni Jin ini. Luringan ni demi anu dan bodhan ini. Ayo ngapa kamu kau dia itu? Tuhan ni apa ni orang Jin mesuruh. Taman ni ane no, mianeng. Tiada bawa ma eri ma. Takkan dia ni lo eri ma. Loga dia ma si de. Luringan ni tiap ni tiap macam na bu. Tuhan beli yang makan cium bu. Alu macam bu. Say eri dia ma kulu kulu. Andi andi putih putih je dorai sura. Tercahala apa ni ma dosa si de lula. Ha doa si ni deh dua cang, adui nega ni, sega ni, ni tete kululu putih je, angda deh, mati mati macam mui, malu malah sega ni si ni dah, erah doa si ni lu, adui nega ayong dego, di gam hobau, adui nega adui ayong jangkang biru ma, adui nema dekali dengki boleh tete erima, ujian dene doa ya tabawat taboh. Eh jangan ni doa ya tabawa tabogu ni anci ni ma. Tu jangan ni tabu doa ya tabawa tabu apikuro ni luar de. Tapi ini ma niya kedaga raga ya apiku ni ni. Laga maluriga ni biru ma niten ni niten si alu china de apa ayong kamagung mana ni ah. Ariya me tesep telanu me apik ni anci ade. Ida de ida de. Kamu kau ni ujung sah mondi sesuatu deh, cik cakap, eri ma. Rumah jauh siakon, lansiakon, odi, eri ma, tu mana dewi tu ni ne?
ဒီစိတ်မြင်တဲ့အခါကျတော့အဲ့ဒီမှာဒီတောမဖြစ်နေရတာဘာကြောင့်လဲညစ်ကပ်မှုရာဂရှိတယ်လို့ရာဂရှိလို့တောတာရှိတာရာဂမရှိရင်ဟာလောကမှာရှိကြတဲ့လူတွေကနှစ်ဖက်ညံ့ခံရတယ်နှစ်သက်ဆရာအာယုံနဲ့တွေ့ရင်ရာဂနှိမ့်ဆက်မှုခံရတယ်အေးအဲ့ဒီမနှစ်သက်ဆရာအာယုံနဲ့တွေ့ရင်ဒေါသနှိမ့်ဆက်ခံရတယ်ရာဂနဲ့ဒေါသနှိမ့်ဆက်ခံရတဲ့ဘဝပေရမမလွတ်လပ်ဘူးကျင့်တတ်တယ်သောတာပတိမဲ့ပင်စိတ်ထားစီအောင်တော့အဲ့ဒီမှာဘာလို့လဲလွတ်လပ်မှုအတည်မရှိတဲ့ရာဂတွေဒေါသတွေရနေပြီဆွဲဆောင်သိမ့်သွင်းစီယုံရပါသွားနေသေးတဲ့အတွက်ကြောင့်မိမိစိတ်ကထင်တယ်လို့မတည်တတ်နိုင်သေးဘူးဆိုတာအဲ့ဒီမှာသူမနာဒေဝတိတဲ့အဲ့ဘုသူကြိုးစားရင်ကြိုးစားရင်ကြိုးစားနေဒီရာဂနဲ့ဒေါသရဲ့အပြစ်ကိုအကြည့်အကျဲသူမြင်ပြီဆိုတဲ့အခါကျတော့ရာဂနဲ့ဒေါသဘာကြောင့်ဖြစ်ကလေးဩအပြစ်ကိုမြင်မှအကြောင်းရှာလို့ရတယ်။ပြောစမ်းပြောစမ်းပါလို့။ဒီအပြစ်မြင်မှအကြောင်းရှာလို့ရတာဖြစ်တဲ့အတွက်သူအကြောင်းကဘာလဲဆိုရင်တင်ညာတဲ့။ဘာတယ်လဲ။ဟာတင်ညာကနေပြီးတော့လဲစားရတဲ့တင်ညာဆိုတာအတွင်းတည်းကအတူးစိတ်ပါကအတိကဖန်တီးနေတဲ့အတွေးဖန်တီးရှင်ပြီးဖြစ်ပါတယ်။အတွေးဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်ဆိုတာအဲ့ဒီတင်ညာကဖန်တီးပေါ်ထုတ်လို့ဒီအတွေးစိတ်ကြီးဖြစ်နေတာ။ဒါကတော့နည်းနည်းမြင်သွားပြီ။နေနေမနေနေပြောရမှာပဲတရားစခိုင်းကိုပြန်တော့နားလေလားအေးမလဲလဲဟောရမှာပဲပါရမီဖြစ်တာပေါ့ဟုတ်လားဒီနေ့မှာအနာဂတ်ဖြစ်အောင်ကျင့်မဲ့ပုဂ္ဂိုလ်မပါဘူးလို့ပြောလို့မရဘူးတခါကြီးဖြစ်ဖြစ်ပါအဲ့ဒါကောင်းပါပြီတို့သူတော်ကောင်းတို့အဲ့ဒီမှာဒီရာဂနဲ့ဒေါသရဲ့အကြောင်းရှာကြည့်လိုက်ရင်အဲ့ဒီမှာအဓိကလက်သက်ကဘာတူလဲဆိုတင်ညာပြောစမ်းပြောစမ်းပါလို့ပညာလက်ဆန်းလို့အဲ့ဒီမှာအတွေးဖြစ်နေတာသူအတွေးအာယုံကိုအတွေးအာယုံကောင်းကောင်းမဲ့အာယုံကိုတွေးတယ်ဆိုရင်ဒါကဖြစ်တယ်အဲ့ဒီမကောင်းတဲ့အာယုံပေါ်ရင်ဒေါသဖြစ်တယ်ဒါဆိုအာယုံကိုဖန်တီးဖို့တုံ့ပြန်တဲ့သူအတွေးနဲ့ကဓမ္မယုံဖန်တီးဖို့တုံ့ပြန်သူကဘာလုပ်လဲတင်ညာဒါဆိုရင်အဲ့ဒီတင်ညာကိုနိုင်အောင်သတ်မှာဒါကညှိမ့်မယ်ပေါ့ဘာလဲအဲ့ဒါဆိုတင်ညာကိုနိုင်အောင်ပတ်မှာရာဂနှိမ့်မယ်ဆိုတော့တင်ညာပဲပေါ်မှာမီးနေတာလေစိတ်ပေါ်မှာမီးနေတယ်။ဒါဆိုရင်စိတ်ကိုရှုမှတင်ညာကင်းမယ်ပေါ့ဗျာ။တင်ညာကင်းမှသင်္ကာရှင်းမယ်တဲ့ဆုံးလုံးချက်တော့ကြီးပြောတာလေ။အာတင်ညာပေါ့တိအတိတာပေါ့တင်ညာကင်းမှသင်္ကာရှင်းမယ်တဲ့သူစားတတ်ဘူးဆုံးလုံးချက်တော့ဒါပေမဲ့ရဟန္တာဖြစ်အောင်တော့ကျင့်သွားနိုင်တယ်။ဟိုစားတတ်တဲ့နဲ့ပညာတတ်တဲ့နဲ့မတူဘူးလေ။ပညာပညာပဲစားစားပဲအတော်ပဲစားနေပြီနဲ့ဖြစ်အောင်လုပ်လို့ရတာပေါ့အေးအဲ့ဒါလို့တော့ရှိတယ်အဲ့ဒီမှာဒီတော့ကအဲ့ဒီမှာဒီအခုစုလတ်တုပ္ပတာကနေသူပညာဖြစ်အောင်လေ့ကျင့်နေတဲ့နေရာမှာအေးလေ့ကျင့်နဲ့သူစိတ်ရဲ့သဘောတွေကိုပိန်ချမ်းသိအောင်လေ့ကျင့်ရှုဝါပြီးတဲ့အခါကျတော့သူပါဖြစ်သွားတယ်လေဆိုတာကတာကံဖြစ်သွားတယ်လေဟိုးတကတာကံတော့ဖြစ်သွားပြီကြည့်အငယ်ဆုံးညာအထက်ဆုံးဘာလို့ထက်တယ်လဲဆိုရင်လိုအပ်ချက်ကိုကြည့်နိုင်လို့ဘာလို့ထက်တယ်လဲဆိုကိုယ့်အပြစ်ကိုကိုမြင်အောင်ကြည့်နိုင်လို့ဟာလားအရင်မကြည့်ဘူးလားသူတက်ချင်းမြင်မှချင်းသူတိုင်းဟာအဲ့ဒီမှာလိုအပ်ချက်လဲကြည့်ရမယ်ကိုယ်တန်တမှရှိတဲ့အပြစ်ကိုလည်းပဲကြည့်မြင်အောင်ကြည့်ရမယ်ကြည့်ရင်တင်လားမြင်မှဖယ်ထုတ်လို့ရမှာပေါ့နော်အနေနဲ့ဖယ်ထုတ်လို့ရမှာလားအေးဒါဆိုလို့ရှိရင်အဲ့ဒီမှာဖော်ထုတ်ပြီးဖယ်ရှမ်းနေတဲ့ဆွာအရှင်တော့ဒီလိုပဲပေါ့ဒုတိယတစ်ဆင့်သူကက်ချပ်ပြီးသွားဒါပေမဲ့သူ့အမတွေကနေပြီးတော့အိမ်ထောင်ကျသွားတဲ့အခါချက်တော့အိမ်ထောင်ကျသွားတဲ့အခါချက်တော့ဘာဖြစ်လဲသူ့မှာတာဝန်ယူရတယ်ဗျာသူ့အမတွေမရှိတော့ဘူးကိုအကြီးလည်းပဲမာသူပတ်တာလည်းအိမ်ထောင်ကျသွားပြီနောက်ပြီးတော့ဆူလတ်သူပတ်တာလည်းအိမ်ထောင်ကျသွားပြီအခုကျတော့တန်ခါတော်ကိုပြုစုလောက်ကျွေးရမယ်တာဝန်ဒီအမှတာဝန်ရှိတယ်ဝေယဝိဇ္ဇာအမှုဒီလက်တာဝန်ဒီတာဝန်ဒီမှာတာဝန်ရှိတာတာဝန်ကြည်မှာတာဝန်ရှိတာတာဝန်မသိရင်တာဝန်မရှိဘူးတာဝန်မရှိတဲ့လူတာဝန်ကြည်အောင်မထမ်းနိုင်ဘူးတာဝန်မကြည်ရင်တာဝန်မရှိဘူးဒါဆိုရင်လူတန်ဖို့ဗာနဲ့တိုင်းပါလေတာဝန်ကြည်မှုမကြည်မှုပေါ်တိုင်းပါဘူးမိမိတို့မိသားစုထဲမှာနေကြတယ်အဲ့ဒီမှာမိသားစုတာဝန်ကြည်ရင်ပိသားစုနဲ့တာမဲ့လူပဲပေါ့လူမှလူလောကမှာနေလူဆိုတဲ့တာဝန်ရှိရလေရှိဘူးလားရှိလား
မိသားစုထဲမှာနေမိသားစုတာဝန်ထားရမယ်တာဝန်ကိုတာဝန်ရှိတယ်မိသားစုပေါ်တာဝန်ကြီးတဲ့လူဟာအဲ့ဒီမှာမိသားစုနဲ့တာမဲ့လူပေါ့နောက်ပြီးတော့ဘာလုပ်လဲဆိုတဲ့အခါရှင်မျိုးအသိဝိင္ပေါ်တာဝန်ကြီးတဲ့လူရှင်မျိုးအသိဝိင္တာမဲ့လူပေါ့ရက်ွက်ထဲမှာတာဝန်ကြီးတဲ့လူဟာရက်ွက်တာဝန်ရက်ွက်တာမဲ့လူပေါ့နောက်ပြီးတော့ဘာလဲဆိုတဲ့အခါကျတော့ကိုတမျိုးလုံးပေါ်မှာတာဝန်ရှိတဲ့လူတောင်းတောင်းကြည့်တဲ့လူတစ်မျိုးလုံးတန်တဲ့လူပေါ့ရှင်းလားကိုတန်ဖို့ကိုနားလည်လားအေးတောင်းလို့ရှိရင်တောင်းကြည့်အောင်ယူရတယ်ပေါ့ဗျာအခုတို့ဘာသာတရားတွေကိုကိုယ်ကိုယ်ယုံကြည်နေတဲ့အနေအထားမှာဘာသာတရားတွေအပေါ်မှာလည်းကိုတောင်းမှုမရှိဘူးလားဟာဒီနေ့တို့ဘာလုပ်နေကြတာလဲတောင်းထားနေကြတယ်ပေါ့အမေလေးအကျေလောက်လို့ဗျာမြန်မာစကားလွယ်လေအင်္ဂလိပ်စာလုံးမခင်ပါဘူးတောင်းချီမဟမ်တောင်းချီမတောင်းဝန်တိမတောင်းရှိတောင်းဝန်ချီမတောင်းလို့ရှိတယ်တောင်းလို့ရှိတဲ့လူတိုင်းကကိုနေတဲ့ပတ်ဝန်းကျင်ပေါ်မှာကိုမှတောင်းဝန်ရှိတယ်ဆိုတဲ့တိနေတဲ့ရှိတယ်အဲ့ဘောကမှာအတိအလွန်အမှန်တမ်းအရေးကြီးတယ်ဒီတော့ကကို့မှာတန်းအဲ့ဒီမှာအခုကြည့်သူ့အမတွေမရှိတော့ဘူးဘုသူ့တာဝန်ရောက်လာလဲငါမှတာဝန်ရှိတယ်ငါလုပ်မှာဖြစ်မယ်ဒီအသည့်ဝင်လာဒါကြောင့်သန္တာတော်တွေရဲ့ဝေယဝိဇ္ဇာသန္တာတရက်နဲ့2000လုံးအဲ့ဒါချက်ပြောက်ရှိမှသူအကုန်လုံးရှိမှခံခွဲရမှုလုပ်ရတယ်ရှိမှခံခွဲလို့မှုလုပ်တဲ့အခါကျတော့သူ့အမတွေနဲ့သူလုပ်တာနဲ့မတူဘူးသူမရေကနေပြီးတော့မှအိုးစိတ်ပါလက်ပါအာရပါတင်းတင်းကြပ်ပြီးတက်တက်ချာချာနူးနူးချာချာလောက်တာသူလောက်တာကငင်ငင်တက်တက်ဒီကြီးတင်းတင်းကြီးလောက်တယ်သူဘာလို့ဆိုတော့မတူတော့ဘူးအတိမြာဟိုကသူကဘာလို့လဲဆိုလွန်လွန်ကဲကဲတံမိုးထတာဒီကညက်ညက်တက်တက်တံမိုးထတာတစ်ဖက်အစွန်းမရောက်အောင်ပေါ့နော်ဒါကဘာလို့လဲဆိုအဆွဲနေသွားခဲ့တာကိုဗျအမရေကျတော့အဆွဲအားကြည့်တယ်သူမှကျတော့အဆွဲအားမဲ့သွားတယ်ဒါကြောင့်ပြင်ပအာယုံပေါ်မှာတကယ်ကံကံဖြစ်ပြီးတဲ့ပုံစံတွေပြင်ပအာယုံတိတ်ဆိတ်ဝင်စားတော့အတွင်းအစ္ဆတပရမအာယုံနဲ့ပဲနေချင်တော့တယ်ပရမအာယုံနဲ့နေရင်လွတ်လပ်တယ်ရှင်းလင်းတယ်ငြိမ်းချမ်းတယ်ဒီတော့ပိဋကအာယုံနဲ့နေရတာပင်ပန်းနဲ့ပူလောင်တယ်ရှုပ်ထွေးတယ်ဒါကြောင့်မလို့တကယ်ကံဖြစ်ပြီးတဲ့ပုံစံတွေဟာတရားပဲအထုတ်ချင်တော့တယ်အခြားဟာသူမလွဲသာလို့လုပ်နေရတာအခြားအရာလုပ်နေရတယ်ဆိုတာကဒါဝန်ရှိလို့လုပ်နေရတာမလွဲသာလို့လုပ်နေရတာတကယ်တကယ်လုပ်ချင်တာကတခြားလားတရားလားတရားပဲသူလောက်သွားချင်တော့တယ်မလုပ်ပဲသူမနေနဲ့တရားမလုပ်ရင်သမယ်လို့ပြောတာတော့မှအဲ့ဒီအသေးခံမယ်ဘာလို့လဲမလုပ်ပဲမနေနဲ့တော့တည်နေသားမျိုးရောက်သွားတာဒီတော့တရားရဲ့တရားပေါ်မှာဘာလို့ဒီလိုချစ်ခင်မြတ်နှုတ်သားတယ်လဲဆိုတာဘူးသိလို့ပြောစရာဘာလို့ဓမ္မရဲ့စွာဓမ္မဆိုတာဘဝကိုလွတ်လပ်စေတယ်ရှင်းလင်းစေတယ်ငြိမ်းချမ်းစေတယ်အေးမြစေတယ်လွတ်လပ်သွားစေတဲ့အနေထားကိုရှိတယ်။ကိလေသာပိညာအန္တရာယ်တွေကိုအလုံးတွန်းလှန်ဖယ်ရှားပြီးတော့မှမသိသေးတဲ့အရာကိုသိစေတယ်။သိလာတဲ့အရာလွတ်လပ်စေတယ်၊ကျေနပ်စေတယ်၊ငြိမ်းချမ်းစေတယ်ဆိုတဲ့ဓမ္မရဲ့ကုံသတ္တိကိုသူအပြည့်အဝတည်ထားပြီးဖြစ်တဲ့အတွက်ကြောင့်ကြည့်ချက်ပါမှသူတန်ဖို့မထားနိုင်တော့ဘူး။သူတန်ဖို့အထားဆုံးသောအရာဟာဘာလဲဆိုဓမ္မပဲ။ဓမ္မစီဘဝဘဝစီဓမ္မဓမ္မနဲ့ဘဝဘဝနဲ့ဓမ္မစီတခြားထဲဖြစ်သွားတာ။ဓမ္မကဖယ်ထုတ်လိုက်ရင်သူ့ဘဝဘာမှမဟုတ်ဘူးဆိုတာသူနားလည်သွားတယ်။ဘဝကိုဓမ္မအတိနဲ့အကျိုးရှိရှိနေတယ်ပေါ့ဗျာ။ဒါလည်းလို့ဘဝကိုဓမ္မအတိနဲ့အကျိုးရှိရှိနေတာ။ဒါဖြင့်ပဝန်းကျင်ကနေပြီးတော့မှသူဝေယဝိဇ္ဇာမှုကြီးနေကိုသူလုံနေရတယ်လုံနေရပေမဲ့လို့အဲ့ဒီမှာဒါပေမဲ့အတိကကအဲ့ဒါလားဓမ္မလား။အေးအတိကနဲ့ဓမ္မကြီးကွဲဖို့လိုတယ်ဘဝမှာအတိကလူတွေကအဲ့ဒီမှာမဟုတ်လဲဆိုအတိကနဲ့သံမီညဆိုတဲ့နေရာမှာအတိကကိုအတိကနေရာမှာထားပြီးလုပ်တဲ့လူကကြီးပွားသွားတာပဲတိုးတက်သွားတာပဲအောင်မြင်သွားတာပဲအတိကနဲ့သံမီညမကွဲပဲနဲ့အဲ့ဒီမှာအတိကအကြောင်းမသိသံမီညအကြောင်းမသိအတိကဘာလဲသံမီညဘာလဲလုံတဲ့နာဘာလဲလုံချင်တာဘာလဲအဲ့ဒါတွေမကွဲပြဘူးဆိုရင်မဟုတ်လဲဆိုလုံတဲ့နာနဲ့လုံချင်တာလုံချင်တာကိုဥစားပေးသတ်တယ်လုံချင်တာဥစားပေးရင်မတွေ့ကြုံမတွေ့ကြုံရတဲ့အခက်အခဲတွေပြဿနာတွေအရှုပ်ထွေးတွေကနေပြီးတော့မှရှုံရှုံမှုနဲ့ရင်ဆိုင်သွားတတ်တယ်။ဒါကြောင့်ဘဝဆိုတာဘာလို့လဲဆိုတာအမြဲတမ်းထွက်ထွက်နေရမှာအတိကပါလဲသမီးကပါလဲ။အဲ့တော့ငငယ်တုန်းကနေပြီးတော့ငငယ်တုန်းကဘဝကဘာလဲဆိုတာအတိကကဘာအတိကထားမှလဲဆိုတာ
ကျန်တဲ့အရာတွေကတာမင်ညပညာကအဓိကနောက်အရွေရလာတဲ့အိမ်ထောင်ရှင်ဖြစ်လာတဲ့ဆိုလို့ရှိရင်တော့ပညာကအဓိကမဟုတ်တော့ဘာလို့လဲဆိုအဓိကပါလဲဆိုဥစ္စာအဓိကအခြားအရာတွေကတာမင်ညဒီလိုဖြစ်လာမှာပေါ့ဟုတ်လားအဲ့ဒီအိမ်ကနေတဖြည်းဖြည်းအတွက်ရွယ်ကြီးလာပြီတဲ့50ကျော်လာပြီဆိုတဲ့အနေထားရောက်တဲ့အခါကျတော့ရှိဝဥစ္စာအဓိကပညာအဓိကလူသလုံးနေလို့မရဘူး အဲ့ဒီကျတော့ဘဝဓမ္မတိအဓိကဒီလိုထားမယ်။ဘာအဓိကထားမလဲ။ဓမ္မအတိမရှိဘဲနဲ့သိရင်အရင်ဆုံးပါပြီ။ဒါဆိုမလို့အရင်မဆုံးဘဲအမြတ်ထွက်စေချင်တဲ့ဆိုရင်အဓိကနဲ့တာမင်ညကိုခွဲခြားပြီးတော့နားလည်ထားမယ်။ဒါဖြင့်အဓိကကိုအဓိကနေရာမှာထားပြီးအဓိကအလုပ်လုပ်ရမယ်။အခြားအရာကတာမင်ညတာမင်ညနေနေရာမှာထားပြီးတာမင်ညနေရာမှာလုပ်လုပ်ရမယ်။အဓိကကိုတာမင်ညသွားထားမယ်။တာမင်ညကိုအဓိကသွားထားမယ
စီရင်မဲ့ပေါ်ပါလိမ့်မယ်အဓိကကိုသမီးညနေရာမှာထားလိုက်တယ်ဆိုရင်သမီးညကအဓိကဖြစ်သွားမှာဖြစ်ပေါ့သမီးညအဓိကဖြစ်သွားရင်အဓိကကသမီးညဖြစ်သွားမှာပေါ့ဒါဆိုဘလို့အောင်မြင်မှုရမှာလေရှင်းရလားဒါဆိုအဓိကဟာအဓိကနေရာမှာအဓိကနဲ့သမီးညအနေနဲ့ခွဲခြားစီစစ်နေရမှာဘဝဆိုတာလွယ်လွယ်လေးနဲ့ရလာတဲ့အရာမဟုတ်ဘူးရလာပြီးတဲ့အခါကျတော့အလကအသက်ရှင်ရတာမဟုတ်ဘူးအချိန်နဲ့အသက်ရှင်ရတာမဟုတ်ရှင်သင်နေတဲ့ဘဝတည်းကနေပြီးတော့အမြတ်ချံမှာတန်ခါကြမယ်ဟုတ်လားကောင်းပါပြီအခုအဲ့ဒီမှာဓမ္မအတိနဲ့အကျိုးရှိရှိနေတဲ့အထက်မှာသူကဟိုလုံလဲလုံတယ်တရားလဲထိုင်တယ်အဲ့ဒါလို့လုံရင်းလုံရင်းလုံရင်းကနေပြီးတော့မှဘာဖြစ်လာကလေးဆိုတဲ့အခါတရားအလောက်ကအဲ့ဒီမှာသူလုံချင်တာကဒီမျိုးလုံနေရတာကတဖုံဆိုပဋိပက္ခဖြစ်တယ်လုံနေရတာကတရားအော်လုံချင်တာကတရားလုံနေရတာကအဲဝေယဝိဇဟိုဒီဒီပါပါနေတဲ့လူကြီးကိစ္စလေးပေါ့ဗျာတခါတည်းသူ့အဖေကိုယ်စီလဲသူသွားသေးတယ်ဒါဖြင့်တပြေအဲ့ဒီမှာသူအလုပ်နေတာတိုင်များလာတော့တရားထင်ရတယ်အခွင့်လန်းနေနဲလာတော့သူစိုက်တက်ကအလုံးမကြတခုခုအလုပ်ဖြစ်လာတယ်ပေါ့နော်ကျမရေးထိခိုက်လာတယ်အဲ့ဒီအနေထားရောက်လာတယ်တာဝတိမှဆိုရင်လည်းပဲဘယ်ကောင်းမှုပဲလုပ်လို့ဝိသခာနဲ့ဝိသခာကြောင့်မကြီးနဲ့အနတ္တဝိသတိကြီးမပါလို့မပြီးဘူးအနတ္တဝိသတိကြီးကြောင့်တကဝိသခာကြောင့်မဆိုပြီးတော့သူတို့မရောက်လင်မရလုံမအောင်မိပါနဲ့တခြားစီဘာမှမဆိုင်ပါဘူးဟုတ်ကဘုဖာယုံကြောင့်တကမကြီးအဲ့ဒီမှာဝိသခာကဒါစေတုံကြောင့်တကကြီးအနတ္တပင်တတိအဲ့ဒါကိုအပြန်အလှန်ကနေပြီးတော့ထင်ရှားကြပါတယ်အဲ့ဒီမှာဝိသခာကနေပြီးတော့ဝိသခာကအမျိုးသားနာမည်မထင်ရှားဘူးအမျိုးသမီးနာမည်ပဲထင်ရှားတယ်အနတ္တပင်ကတော့အဲ့ဒီမှာသူအမျိုးသမီးနာမည်လုံးဝမထင်ရှားဘူးအမျိုးသားနာမည်ပဲထင်ရှားတယ်ဒါကြောင့်ထင်ရှားတာအမျိုးသားနဲ့အမျိုးသမီးကဟိုလိုဖြစ်နေတော့လင်မယားကြီးလတ်လို့အောင်းမိတယ်မဟုတ်ပါဘူးအဲ့လိုတော့တောင်းမယူရှားလိုက်ပါနဲ့အဲ့တော့စေတုံကြောင့်တကမကြီးနဲ့အဲ့တော့ကြောင့်တကကြီးနဲ့ဟောဒီကပုံပေါ်ယုံကြောင့်တကမကြီးမပါရင်စေတုံအဲ့ဒီမှာသာဝတိမှာအလူလို့မခေါ်ဘူးတဲ့ဒါကြောင့်ကိစ္စဝိစ္စတိတ်ညသူ့အဖေရဲ့ကိုယ်စလေနှစ်ဘွဲသုံးဘွဲတိုက်ရင်သူ့သမီးသူ့မနတ်တင်ဝင်လဲသွားရတယ်ပေါ့ဟုတ်လားဟောမှပြီအဲ့ဒါနဲ့အလုတ်ကိစ္စများလာတဲ့အခါကျတော့သူ့မှာတဖြည်းဖြည်းကခန္ဓာကိုယ်နဲ့သိကွေအိမ်အားလည်းနဲ့အလုတ်ကများလှုပ်ချင်တာကတရားဆိုတော့တရားလှုပ်ခွင့်နဲ့လာတဲ့အခါကျတော့ဘာဖြစ်ရောဂါဖြစ်လာတယ်ဗျာယောဂဖြစ်လာတဲ့အခါကျတော့အဲ့ဒီမှာဒီနေ့ကျတော့သူမတတ်နိုင်တော့ယောဂဖြစ်လာပြီမဲ့ခန္ဓာအတိရှိတယ်။တတိယကကျမရေမကောင်းတဲ့အတိမရဆွတ်လောက်နေတဲ့အနေထားရောက်ကြတော့လုံးဝမတတ်နိုင်တော့ဘူးဆိုကမှအဲ့ရထက်မှပုံပုံလဲပြီးတော့သူ့ကိုသူတိတယ်။ဘာမနေရတော့ဘူး။တည်ရတော့မယ်။တည်တယ်။ဒါနဲ့အဲ့ဒီမှာအဖေကိုခေါ်ပေးစမ်းပါဆိုပြီးတော့သူ့အဖေကိုခေါ်ခိုင်းတာအနတ္တပင်တတိကြီးကိုအနတ္တပင်တတိကလည်းရောက်လာအဖေကိုနောက်ဆုံးပြောချင်တော့ပြောမှရမှာအရင်ကတည်းကအဖေကလူမွေးပါလာရေးဟိုရေးဒီအရေးနဲ့တရားကိုအမထောက်ဖြစ်မှုအဖေကအဲ့ဒါဆက်လုပ်ပါလို့သမီးကအကြင်ကြင်ပြောတယ်ပြောလို့မရဘူးဒီတခါတော့နောက်ဆုံးတော့သတိပေးသွားအောင်မှဖြစ်မယ်တေကနေတော့သူ့ဘုရားနေပြီးတော့သူ့ရှိကိုရောက်လာတယ်။သူမနာတင်ပြီးအဲ့ရခံထဲရောက်နေပြီ။သူ့ဘုရားလာကြည့်တယ်။ဘယ်လိုလဲငါသမီးပြီးတယ်။ပါပြောတာလဲမောင်လေးလို့ဆိုတယ်။တခြားလားသမီးလား။အဖေဘယ်လိုခေါ်တာလဲ။ဟောဘောကဓမ္မကြီးဟာသူ့မောင်အရင်ခေါ်
ตัวนมาหัวหมองไอ้ตัวบงสามนิ้วเนี่ยคอมีนะฮะมาตรงนี้เตียนในวิรามายองยามีดาลาลุเมโดมายองยามาบูหมองเล่เดอคุยโยกเอาเวทนาเอาไปลุเอชินเนชิดเล่ไปลุเอชินเนชิดเล่ตมีลุสุดาท่าจระโอเอชินเดียบาร์เดหมองเล่ลุสุดาเดအဲ့ဒီတော့ကဒါပေမဲ့နောက်ချမ်းသာအောင်သာပြောလိုက်ရတာပါဒုက္ခန္တကုမာတော့မခံနိုင်တော့ယောဂဝေဒနာတွေကပင်းပင်းထန်ထန်ဖြစ်လာတဲ့အချိန်မှာသူတရားအတိပဲသူဆွဲဆွဲမြဲမြဲတည်နေတော့တယ်ဂျန်နေအပိသူပါကုမာအာယုံမြုပ်တော့အမြဲတမ်းပရမအာယုံတွေနဲ့နေလာခဲ့တာများတဲ့အတွက်ကြောင့်တေခါနေတဲ့အချိန်ကကြတော့သူရဲ့အာယုံယူရာပရမအာယုံပဲဖြစ်ချင်းပြည့်ချင်းနေခန္ဓာတည်းကနေစိတ်စီတည်းရုပ်တည်းရဲ့ဖောက်ပြန်ပြစီပြောင်းလဲနေတဲ့အနေထားဝယ်အကက်ခတ်တာအာရစရာတက်ကောင်းတဲ့ချက်ပဲတရားကအဲ့ဒီမှာမလုပ်လဲလောကကြီးထဲမှာနေတယ်အဲ့ဒီမှာလေ့ကျင့်ခဲ့တဲ့အနေထားထဲမှာနောက်ဆုံးအချိန်ရောက်တဲ့အခါကျတော့ဒီဓမ္မကနေပြီးတော့မှတက်တာခွင့်ရအောင်ဖန်တီးပေးသွားတယ်အချောအချောပုဂ္ဂိုလ်တွေဆိုရင်ဒေခဏိတယ်ဆိုရင်တရားလောက်တဲ့အထည်ဖြစ်တယ်ဆိုရင်ဝေဒနာအလုံးပြင်းထန်မှာပေါ့မပြင်းထန်ဘူးလားပြင်းထန်ပါလားပြင်းထန်တဲ့ဝေဒနာဟာသူမနာဒေဝေအတွက်ကြတော့ရှုွက်အာယုံဖြစ်သွားပါလေရှုစရာဖြစ်သွားတဲ့အချက်အတွက်ကြောင့်အချာစိုးရိမ်တာတို့ချောင်းပြတာတို့သူမှမဖြစ်တော့သူမှတောတာပြီလဲထွက်နေသွားပြီဘာကပြီလဲထွက်နေတာဒါကြောင့်မလို့သူ့ပေါ်သူခင်တွယ်မှုအာကြီးသေးရလားမကြည့်ရဘူးဆိုခန္ဓာကိုယ်ဘယ်လိုမြင်တယ်လဲဆိုတဆိုင်ဆန်တဲ့ညာပြီနဲ့မြင်ကြည့်လို့ရတယ်ငါဆိုတဲ့ညစ်ကတွေ့တာမှုငါဆိုတဲ့ဒိဋ္ဌိလည်းမရှိတော့ဘူးဒိဋ္ဌိဝိပ္ပန္နသလည်းမရှိတော့ဘူးတင်ညာဝိပ္ပန္နသလည်းထွက်ပြောက်ခဲ့ပြီဒါကြောင့်မလို့အဲ့ဒီမှာသူ့မှာတတ္တရာရသွားပြီဒီတော့ကသူရှုကွက်ဖြစ်ပေါ်လာတဲ့ဝေဒနာပြီးတခြားလားရှုွက်အာယုံဖြစ်သွားတယ်လားဟာအဲ့ဒါရှုရင်ကြည့်ရင်တည်ရင်လေသူညာနဲ့ကပိန်ချာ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 ပြီးတော့မကြဖြစ်မှသူဝိညာဉ်ချုပ်ပြီးတော့တည်သွားတာသူ့ခေါ်တော့တည်သွားတယ်ပေါ့ဗျာတည်တယ်တည်တယ်ဆိုဘာရှိလို့တည်တယ်လို့ခေါ်ရတာလဲဆိုကမ္မစဒီဆိုရင်ဝိညာဉ်ရဲ့ဇီဝတ္တအဲ့ဒီသုံးခုချုပ်ဆုံးသွားသူကိုတည်တယ်လို့ခေါ်တာပဲဒီနေ့သူရှိနေသေးတယ်ဆိုတာကမ္မစတေဇောရေနောက်ပြီးတော့ဘာလဲတော့ဝိညာဉ်ရေဇီဝတ္တိရေယောဇီဝိတ္တနာဝိဇီဝိတ္တအဲ့ဒါရှိနေသေးတဲ့အတွက်ကြောင့်ရှင်းတမ်းနေတယ်လို့ဆိုလို့ရတယ်အဲ့ဒါကြောင့်မလို့အခုသူမနာဒေဝီဘာဖြစ်သွားလဲတည်သွားပြီတည်သွားတာဝမ်းနေစရာပဲလိမ်ပါတဲ့တပည့်တယောက်ရှုံရှုံသားတော့အနတ္တရိန်တတိကတော့အယံဝမ်းနေမှာပေါ့ဒါပေမဲ့သူမနာဒေဝီအတွက်ဝမ်းနေစရာမဟုတ်ပါဘူးဘဝမှာအမြတ်ရအောင်လောက်ခဲ့ပြီးဖြစ်တဲ့အတွက်ဘဝမှာအိုချင်တိုင်းအိုသွားပါစေ၊နာချင်တိုင်းနာပါစေ၊တေးချင်တိုင်းတေးပါစေ။အမြတ်ချမ်းဖို့ရည်ကြည်တယ်။ဘာလဲလို့အတိညာအမြတ်ချမ်းရင်တေးပါစေ၊ဆက်ခါပြန်တည်လဲရတယ်။ဘယ်တော့မှရှုံရှုံမှုမရှိတော့ဘူး။အပယ်လေးပါးမှကင်းလွတ်ပြီးလူပုံကိုလာတယ်လို့မရှိတော့ဘူး။ဘာလို့မရှိတော့တာလဲဆိုတကရကံလို့မြည်ဒီမှာလူပုံလူလောကကိုခင်တွေ့တဲ့စိတ်လုံးဝမရှိတော့ဘူးဒါကြောင့်မလို့လူပုံဘယ်တော့မှမလာတော့တကရကံအဲ့တော့သူပေမှာရောက်သွားတယ်လေဆိုတဲ့အခါနောက်ကျတော့ဖျက်ရှင်တန်သွားပြီးတော့မေးတယ်အနတပင်တည်းကြီးကတက်စော်ဖျက်ရှင်သွားလျှောက်တယ်ဝမ်းနေပြီးတော့ပြည်ကြအနတပင်ငိုတယ်ငိုတယ်တော်တော်ရင်မငိုတော့မြမအောင်မိနေငိုတယ်ပါရှိလို့ငိုတာလေတောတာရှိလို့ငိုတယ်ပြောစမ်းပြောစမ်းပါတောတာရှိလို့ငိုတယ်အဲ့ဒီတောတာဘယ်ကလာတာလဲရာဂနေလာတာငါသမီးဆိုတဲ့ chicken နဲ့တက်ဆွဲလမ်းမှုဆိုတာရှိသေးတယ်အာသမီးဆိုတဲ့ chicken နဲ့တက်ဆွဲလမ်းမှုဒီရာဂအဲ့ဒီ chicken နဲ့တက်ဆွဲလမ်းမှုကိုဆိုတဲ့သမီးရဲ့အပေါ်မှာအစဉ်အမြဲရှိနေစေချင်တာလည်းပဲရာဂအဲ့တော့အခုကွယ်လွန်တည်ဆုံးသွားတဲ့အခါကျတော့သူဖြစ်စေချင်တာကရှင်သာမှုဖြစ်သွားတာကတည်လုံမှုဆိုတဲ့အခါကျတော့ပฏิပက္ခမဖြစ်သေးဘူးလား
အဲ့ဒါဆိုတော့ကိုယ်ဖြစ်ချင်တာဖြစ်မရတဲ့အနေထားရောက်တဲ့အခါကျတော့ဒေါကရောက်တယ်ပေါ့ဘယ်လိုလုပ်ဖြစ်ဖြစ်ဒီနေ့ကျတော့အဲ့ဒီမှာဘာလို့လဲဆိုတော့ तू မခွဲကိုခွဲကိုမခွဲ तू ခွဲရမှာပဲတင်းရှင်းဆိုတာ तू ကဥမလားကိုကဥမလားမသိဘူးကိုကအသိမင်းနဲ့အဖေအသိမင်းကအရင်ဆုံးတည်သွားပြီတင်းရှင်းတရားဆိုတာတင်းမင်းနဲ့အချင်းချက်ရှိထားတဲ့အရာမဟုတ်တဲ့အတွက်ကြောင့်သူစိတ်မသိဘူးလားသိမလားမသိဘူးလားသိမလားကျောင်းမှာရှိတဲ့တက္ကမကြီးတယောက်ကနေပြီးတော့ကျောင်းတက္ကမကြီး तू နဲ့စကားပြောဟော तू ကရှေးတုန်းကနေပြီးတော့ तू အဖေကြီးကနေပြီးတော့ဆော်ဖာနမချင်းကတဲ့အမတူအမမျိုးတဲ့အမမျိုးနဲ့ဘယ်လိုလုပ်လို့တက္ကမကြီးတကပြောကောင်းတယ်နောက်ပြီးတော့သူတို့ပြည်စည်းဥစ္စာလည်းရှိပါတယ်ချမ်းသာတယ်ကုမ္ပဏီအရင်တော့ကဘာကုမ္ပဏီဆိုတော့ဆိုရတိုင်းခံတယ်ပြောတယ်အဲ့တော့ဒီနေ့ကုတ္တုကုမ္ပဏီသူစားကုမ္ပဏီတော့ဟုံးကုမ္ပဏီပဲမျိုးပဲမျိုးပဲမျိုးသူကောင်းနေကြည့်ပြောတယ်ဓမ္မကြီးဘုန်းကြီးမျိုးသိလားသူမေးတယ်ဘုန်းကြီးမျိုးသိလားမသိဘူးကဘုန်းဘုန်းဘုန်းကြီးမျိုးကသိမျိုးဓမ္မကြီးသိမျိုးသူသူတော်ကောင်းနေလဲပါမျိုးတော့သိမျိုးပါတရားထားလားလူတိုင်းလားမသိရဘူးလားသိရမှာလားသုံးမနာဒေဝီတင်သေးတယ်မျက်မအောင်မိနေတူလဲသေးအောင်ဟုတ်လားအီကံမုတ်ချညီကြီးလက်ခံမလွဲသိမှာဘဝမှာအသေးချာဆုံးသောအရာသေတာပါပဲသေတာထက်သေချာတဲ့အရာဘာမှမရှိဘူးအသေးချာဆုံးသောအရာဂျာတဲ့အရာဘယ်အရာမှအတိကျကြီးရသေချာတာမရှိဘူးသေတာပဲသေချာတယ်သေတဲ့အချိန်တရောက်နဲ့တရောက်ခွဲသွားရမှာပဲပေါ့ဒီနေ့အတော့ chicken နဲ့သက်စွာနဲ့အဲ့ဒီမှာအတူတကွပေါင်းဖွဲ့ပြီးတော့နေထိုင်ကြပြင်မယ်လို့ဒီနေ့ကြတော့သေတဲ့အခါကျတော့ခွဲသွားတာပဲမခွဲချင်လဲခွဲချင်လဲမခွဲချင်ချင်ခွဲချင်ချင်ခွဲဖို့အဲ့ဒါကတေချာတက်တက်ထမရတယ်မခွဲရတော့ဘူးလို့ထင်ရင်တော့ကပူရောက်မှာပဲခွဲရမယ်လို့သိတိုင်းရင်တက်တာပဲဒါကြောင့်လို့ခုနမကလာနေပြီးတော့နေတဲ့နေတဲ့တွန်းတုံးမတီးသွားဘာတီးတာတော့ဟာဘုရားမေးဟာအသုဘချတာအသုဘလည်းချချနိုင်လို့နေနေနေတိုင်းကွာဒီနေ့တော့ချသွားခဲ့တယ်ဒီနေ့ကနည်းနည်းကြီးကျယ်နေတယ်တူတယ်ဒီနေ့ကတော့တော့ဓမ္မတိစေကြအဖွဲ့နေသွားခဲ့တယ်အဲ့တော့ဘာလို့လဲဆိုတော့အဲ့ဒီမှာသွားခဲ့ပြီအဲ့ဒီမှာဓမ္မတိစေကြအဖွဲ့နေပါလိမ့်မယ်လေယောဂီတွေတရားထိုင်နေတာကတုံးသူများသေးပြီနေတော့မသေးသေးလို့လောက်ခွင့်ရနေတယ်စိတ်ပါလဲပါလောက်ခွင့်မသေးသေးလို့လောက်လို့မရတော့ဘူးဟုတ်လားသေဦးလားသေပါလားသေပါပါဗျာသေတဲ့အခါကျတော့ဘာမှပါတော့တတ်ထားတဲ့ပညာတွေလည်းအကုန်လုံးသုံးသပ်မှပြစ်ချလိုက်ရမယ်ရှိတဲ့ဥစ္စာတဏမှလည်းအိမ်မှထားခဲ့ရတယ်အကုန်လုံးရာထူးတွေပါဝါတွေအာဏာတွေစည်းစိမ်နေတယ်တစ်ခုမှမပါဘူးအကုန်လုံးလက်ဝဲခလိုက်သွားခဲ့ရတာပဲဟုတ်သလားမဟုတ်လားဟုတ်ပါပါဗျာအေးအဲ့ဒါကြိုတင်ပြီးသိထားမှရလက်ရှိတို့အတိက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 ဆိုပြီးလောက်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 ထားတယ်။တာယေသမီးဈေးဘွားရဲ့အိမ်တော်ကြီးဟိုကြီးတည်ကြီးတည်။တည်တဲ့တစ်ချိန်ကြတော့ကိုယ်ထဲမှာမှမဆိုင်တော့အားလုံးကြောက်ခိုက်ပြီးခွဲသွားကြတာ။ဟုတ်သလားမဟုတ်လား။ဟုတ်ပါဘူးဗျာ။ဒီမှာတည်ချင်းတည်မှာခွဲရမယ်လို့နားလည်မှာ။တည်ချင်းမှာမတည်တဲ့လူဟာရှင်သန်ချင်းတောင်ဖို့အပြည့်ဝဘယ်တော့မှနားမလည်ဘူး။မသေးရအောင်မပဲလို့ပြီးပြီးပြင်းပြင်းဘိုင်းဘိုင်းချာချာတိမှာမမသေးခင်ဘာလုပ်သင့်မလဲဘွားရေးရာဖြစ်ရှာမှာအဲ့ဒါမှသာလေမသေးခင်မှာဘာလဲဆိုတော့မသေးခင်မှာအဲ့ဒီမှာတိအောင်လောက်ချင်းချင်းအမြတ်ထုတ်လို့ရမှာဟုတ်လားတီးတယ်ဆိုတော့လူကကြောက်ရမှာမဟုတ်ဘူးတီးတီးတဲ့ဟာကိုစစ်တီးမရှိဘူးမင်္ဂလာမရှိဘူးပညာလို့ခံယူနေတဲ့လူသိတာသိပါလိမ့်မယ်အဆုံးတနည်းကျတော့ပြင်လို့မရတဲ့အဆုံးတနည်းမှာရှုံရှုံချင်းတဲ့အဆုံးသတ်သတ်လိမ့်မယ်ဒါကြောင့်ကြူတင်ပြီးတော့သိဖို့လိုတယ်သိချင်းဟာမင်္ဂလာမရှိဘူးကြက်ပြေမရှိဘူးဟုတ်တယ်မှန်တယ်ဒါပေမဲ့သိချင်းကိုသိတဲ့သူအတိအမြင်တွေဟာမင်္ဂလာကြက်ပြေအပြည့်ပါတာဘူးမဖြစ်နိုင်ပါဘူးဒါကြောင့်ဖခင်အလောင်းတို့တော့ထပ်တာလည်းပဲသိချင်းသိပြီးတော့မှမသိရရှာလို့တော်တယ်ဒီတရားကျင့်လို့ဖျက်ဖြစ်လာတာ
အရှင်သာရိပုတ္တရာလို့လည်းပဲတေချင်းကိုဆင်ခြင်မိလို့မတေရရှာခဲ့ရနေပြီးတော့မှနိုင်တောင်မျက်မှောက်ပြုနေခဲ့တာဟုတ်လားတေချင်းမှမတည်သေးဒီအတိအမကြည့်ဆုံးသေးဘူးဒါကြောင့်တိတိကျကျတည်ရမယ်အခုသိပြီဘယ်သူသိပြီလဲဟာသိပြီသူကနေပြီအမြကြံသားပြီသူသိမှကိုစိုးရင်တက်သူသိမှကိုကိုစိုးစိုးရင်နေလို့မရဘူးသူမှအမြထွက်သွားပြီသူသိမှသူစိုးရင်လည်းကြဆမ်းပါသူလိုအတိညာမှာမရသေးပဲပဲဟုတ်လားသူနေတာကရိုးရိုးသေးတာလားအတိညာနဲ့သေးတာလားဟာအတိညာအမြထုတ်ယူသွားနေတာသူကအမြထုတ်နေတယ်ဘဝရက်ကနေဘာမှသုံးလို့မရတဲ့ဤရှင်နဲ့အမြကျွေးမွေးဆောင်ရှောင်းပြီးတဲ့စပယ်ရှယ်ပြုစုထားတဲ့ခန္ဓာစောက်ထက်ကနေသုံးမရတဲ့အရာကြီးထက်ကနေအမြထုတ်အောင်ပါပါတယ်ရောအတလုံးကြံခဲ့တယ်ပုံပြနည်းနဲ့လောက်စားပါဖုန်းကြီးကမကြည့်နောက်ကိုပြောချင်တာအဲ့ဒါမှမဟုတ်ဘူးနော်နော်ဘာပြောတော့တယ်ခန္ဓာစောက်တော့ထဲအောင်မှာပေါ့ငါပြောချင်မှာခန္ဓာစောက်ပြောချင်တာသူကလောက်စားတယ်သုံးမရတဲ့ခန္ဓာစောက်ထက်ကနေအပြထုတ်ရမယ်လို့ပြောတာခဲကောင်းပါပြီသူမနာတေဝရတော့အမြတ်မထုတ်နိုင်ခဲ့ဘူးလားထုတ်နိုင်ပါဘာလို့လဲဆိုတော့မတေခင်တိအောင်လောက်သွားလို့တိအောင်လောက်သွားတဲ့အတွက်ကြောင့်အမြတ်ရသွားတာအတိညာအမြတ်ချမ်းသာတာဟုတ်လားကောင်းပါပြီဗျအနတဝင်သတိကနေပြီးဘုရားဗျာရှင်ကြီးတွားပြီးတော့ခါဝန်းနေစားနေငိုကြွေးနေတော့ဘာလို့ငိုရတာလဲဘုရားမေးဘာလို့ပါဗျာတပည့်တော်သမီးသေးလို့ပူရဲဆိုတာကရိုးရိုးမဟုတ်ပါဘူးဗျာတပည့်တော်သမီးရအရာလဲလိုက်ပါလေပတ်မှတ်တယ်တက်လွတ်တယ်ဖြတ်လွတ်တယ်ဖြတ်မြက်တယ်နေတဲ့အချိန်တော့တတိကိုအတော်အတန်ကင်းပါတယ်သမီးမဟုတ်ပါဘူးအခုကျတော့တည်တဲ့အချိန်ကကျတော့ယောင်ရမ်းပြီးတည်သွားတယ်ဗျာယောင်ရမ်းပြီးတော့ပြောချင်ပြောပဲဘလူပြောကလေးဖရာကမေးတယ်မှန်လားဗျဘလူယောင်နေတာလေတပည့်တော်ကနေမေးတယ်ဗျာဟေးဘလို့နေသလဲသမီးဆိုပါပြောသလဲမောင်လေးအဲ့လိုပြောသတယ်ဗျာအဲ့လိုတပည့်တော်မောင်လေးမောင်လေးမောင်လေးလို့ခေါ်သားတယ်ဗျာလို့ပြောတယ်ကဟေးတကကြီးအဲ့ဒါယောင်နေတာမဟုတ်ဘူးတကကြီးကိုဆုံးမသွားပါဖယားရှင်ကနေဘာလို့လဲဆုံးမသွားတာကဘာလို့ဆုံးမသွားတာလဲဆိုတကကြီးကသောတာပတ္တိမဲ့ပဲဆိုင်တယ်။သုမနာဒေဝီကတကကမိမဲ့ဆိုင်သွားတယ်။အဲ့တော့မဲ့ဆိုင်တာချင်းမတူမက်ကသုမနာဒေဝီကမဲ့အင်အားကြီးတယ်။ဟာ။နောက်ပြီးတော့ဘာလဲအနာတမိန်တိကမဲ့သောတာပတ္တိမဲ့ဆိုတော့ငယ်တယ်။ဒါကြောင့်သူကအဲ့ဒီမှာညာကသူပူကြီးတဲ့တကကြီးကညာငယ်တဲ့အတွက်ကြောင့်မောင်လေးလို့ခေါ်သွားတာ။ဒါဆိုဒီတရားနာမဲ့ဘေးဘူးကောင်းတယ်ကွာမမရဲ့မောင်လေးဆိုပြီးတော့လေဒီလူပိဘူးကောင်းတယ်နော်ဒီလူပိအဲဖုန်းကြီးမဘေးပြင်မဲ့တို့သူတော်ကောင်းနေမှာထားကွာဒီနေ့ညဟဲ့သိမ့်တော်ဖုန်းကြီးပါတရားဟောလဲဆိုမမရဲ့မောင်လေးအဲ့ဒီအချိန်ကကြတော့အနတပင်တတိကြီးကနေတာဇဝင်ဖျားတတိတော့သမီးကတည်တဲ့အချိန်မှာတတိမလုပ်ဘူးပေါ့တဲ့။အာတကကြီးနဲ့တတိညာနဲ့ရှင်သန်ပြီးနေသလိုသေးတဲ့အချိန်မှာလေတတိညာနဲ့တည်သွားတာတကကြီး။ဒါဆိုအခုပဲပုံဘွားရောက်တာလေဖရာ။တာဝတိန်တာမှာရှိတယ်တဲ့။ဒါမှရှိတယ်လေ။ဟာတာဝတိန်တာနဲ့တာဝတိန်တာပုံမှာဖြစ်တယ်ပေါ့ဗျာ။ဒီနေ့အဲ့ဒီလူဘွားကနေပြီးတော့မှစောစောနောက်တော့ကလူဝိညာဉ်ချောက်ပြီးတော့မှနတ်ဝိညာဉ်ဖြစ်တယ်ပေါ့နတ်သမီးတာဝတိန်တာမှာဟာတပည့်တော်ရောက်စီချင်တဲ့နေရာကြီးရောက်သွားတာတပည့်တော်ကြည်နတ်တယ်ဗျာတပည့်တော်မဟုတ်လို့ပြင်းရင်တော့တပည့်မဟုတ်လို့ဆိုအနန္တဝိညာဉ်တတိကကြည်နတ်မှုရသွားတယ်ဖယားရှင်ကအတိအလင်းပေါ်ပြလိုက်တဲ့အခါကျတော့အဲ့ဒီမှာကြည်နတ်သွားတယ်အာရှာသွားတယ်အာရသွားတဲ့အခါကျတော့အဲ့ဒီမှာဘုရားဖယားရှင်ကနေပြီးတော့မှအဲ့ဒီမှာဒီဝမ်းမြောက်ဝမ်းသာအားရဆရာကြီးပဲခင်ဗျာဆိုတော့ဘုရားဗျာရှင်အစ်တ
ตอสติปิสสะตอสติกระทั่งปัญญาบ่ตรีดีดีตะหนองเข้ามาบ่รู้เลยซะตติฤกูอเมตังละไก่ท้าจะได้ปกุโรหาตีดอเลยเวตติเนี่ยตีเนเนเด้ตีเนี่ยเฉยมาอิตตะนันติปิสสะนันติละสิบัวมาเลยเวตติญันตุเนดีได้ปกุฤหาละสิปิสสะบัวมาเลยสิทธิ์ติกะวามหยอดนิตตมุเนียได้เด้ ကောင်းတဲ့ဘုံဌာနဘဝမှာကောင်းတဲ့ခြေနှက်မှုလေးတွေပြုံးဝေးပြီးတော့နေရတယ်ဘုရားပေါ့ဒီတော့ကအဲ့ဒီသူမနတီဝီကအဲ့ဒီတဝတဲ့ကံမှာလည်းသူတပဝပဲနေရတော့မှာပါတက္ကရကမိမက်ကံဘာဝတ်တော်အဲ့ဒီမှာရာကဒေါသမောဟနဲ့တနုကရတ္တာတက္ကရကမိနာမဟောဒီဤတန်လောကအကံတော်လောကငကြိမ်ထဲမဲ့လာတော့တယ်တဲ့သူကငကြိမ် นัดเดียเนี่ยอคุปฏิตันนี่ธรรมะดีมาปฏิตันนี่นักขันเวลาเปียไม่ปังเวซะมาดอกแม่อะเนี่ยไม่ถอดตองล่ะฮ่าว่าเหมี่ยวเสียดูตะไกเนี่ยที่จะได้ลงทางเนาะนี้เดียไม่พี่รู้หัวตะมี้โหน่ะตะมี้อ่ะนี่พี่หมองเล้หลุน่ะขวัญต่อสิเนี่ยนี้เดียหมองเล้หลุน่ะขวัญเนี่ยเว้ยตะกาจิดิว่านี้เดียเดียจะเข้าเว้ยนี่พี่หัวเดียจะเข้านี้เดียนี่พี่รู้ตีๆนี่เดียนี่พี่รู้หมองเล้หลุน่ะขวัญ ทีจะเล่นบีออนลงตาอภูนี่เนี่ยนี่พี่รอนี่เนี่ยนี่พี่รอหมองนี่ละคนเนี่ยแกตุตรก็บ้องๆดูเอ้าบ่รู้มั้ยบ่เตคินตีออนลงมาอเนี่ยยามตุมนัตติวีเมียซ้อมล่ะครับแกตุตรก็ยาซ้อมบีบีบ่กว่าทีละคอยหอยบ่เกแต่สักก็เลยอไปไล่ดีๆออซ้อมออนเนี่ย ชีอปွင့်ได้บ่อไปได้สิฮ้อหลุดรอยาเนี่ยนะถองหลุดรอยาเนาะอ่าเชิญๆตึกตะมาชิบ่กว่าพุ่นเนี่ยโอ้บ่าเลยโอ้อุเซนเล่เนี่ยซะพุ่นเนี่ยโอ้บ่าเลยอ้าถองมาเลยสู้อเสกก็ได้อไปได้เนี่ยซะก้องกะละบ่มีเนี่ยญาจะอไปได้ก้าซูบ่กว่าอ่าโอ้สิไอ้แกก้องมีไปถองไปถองเนี่ยฮ้อยฮ้อยเนี่ยปี้ตั่วบ่กว่าอ่ามาเตคินตีออนลงมาอะญาย่าเมะแต่ส่วนตีสู้ปาวตีอ่ะเมขันดาวตีอ่ะบ่าเตยอ่ะเม ขันธ์ดาวติยะขันธ์ดาก็ติเสยติดาก็ญาณหาญาณเนี่ยขันธ์ดาก็ติยามาဖြစ်တယ်အတွက်ဘယ်လိုติยามလဲဆိုချက်ချင်းပြက်ချင်းလို့ติยาဘယ်လိုติยาမလဲချက်ချင်းပြက်ချင်းနာမည်လဲချက်ချင်းပြက်ချင်းနာမည်လဲချက်ချင်းပြက်ချင်းကဘာသစ္စာတိတာကဘာသစ္စာတိတာကဘာသစ္စာနောင်ခန္ဓာမလားဒါကဘာသစ္စာ ဒီကဲ့သို့သစ္စာလေးချက်တည်းနဲ့တည်းမှသာလဲသန္တရာဘုအတွင်းကလုတ်ကင်းမှဖြစ်တဲ့အတွက်မမိမလျော့မပေါ့မဆသောတတိတရားလက်ကင်ထားပြီးတော့မှမိမိတို့ရရှိလာတဲ့ဘဝတဲကနေပြီးတော့မှပိန်နေတဲ့အတိနဲ့အမြကြံနေရေးအတွက်ခန္ဓာအရှိကိုညာနဲ့သိပြီးတော့မှထက်ထက်တန်တာတက်တက်ချွတ်ချွတ်နူးနူးချာချာအားပါတရားစိတ်ပါလက်ပါဆွဲဆွဲနေနေခြင်းတန်ကျူးစွာ ပွားများအားထုတ်နိုင်ကြပါစေကုန်သတည်း။တရားထင်အောင်မယ်နော်။